Tara Piadi, Tomiat and Mui, Dinaro Simeti Pechal, Tara Pia Namaru, General Shoes at Chimamare. Upper Saint, General Jaza Brinia, Tamachanza, Tenjajan Yabu, the Pantiale, a Sap Yunan Buyan, a dress and a Nogaton let the check with shoes at Pachabi Chimare. The Galition of Pachabi Chine, Tamachanza Romyakaro, Galadi Ovarasa, a buying a tickle to not Papi Chimare. Galadi Ovarasa Kanji Chow, a buying a tick. Yiguru. Ludi the Dilly, the zone the Kudo, Duzeku, Pulin. When you su Jesu Yado Tendudi, a bit to some chine, go and lumi a chow, go the Dipule. They win Nunando the Bonnet, Todo to go Mazayu, to eat near night, Dine, DC, Pianjalo. I took it. Ludi the Dilly, the zone the Kudo, Duzeku, Pulin. To eat near night, Dine, DC, Pianjalo. Pajado and Nugadoha, Kiss Sema Piashan County Pilare, 2 years. Dr. Diazagana Chitty Jana and Nugado Api at the Davido Mapia the King, at the Campian County Bevasilo, Nugado de Canastone and the Chavasu. Jesus Shempa, Gorago Jesu Dene, Jerago Chimamare. Grina Male, Namarona Suyum Bidoma, Tarudi, Nugado Yago Juba Lila, Chen Aki. The King, Tan Obama, doing Chica and Quingo Simple job, Jericho Chimamare. Near Sendai, Nugado Api Sagapio Repia, Tundenepia, Nugado Api, the South and County Mingla Pisirepia, Dichangai Male, Nugado Api Celebroma, County Mingla Pisileshi job, Chizo Bango Chimamare. Now she does simulate Yamadamiago, you should play in the Donamanite, Sitale Peshapi Pare, Bonamata Tinshasi, the Majana Lila Chin Aki, Taro to do a Gorogo Coco and Muya would let on a second day Kama. Pian can do the Chizu Chimaja Wikale, she should be in the Donamanite, Chimana China go let on night, second and a mare, a part of the sort of fashion. Amen. Janogini Galadi Ovarasa Kanji Chow, a buying it, do not achieve you below ma. The Mayas went to the Azama Pare, a chippy wood and rock chicken below ma. Tama Janza would not to do Lila whoops a body. Galadi Ovarasa Matamano Shimboluga Galadi Pina she at Denori was Sanjire Kama. To bar a jungle to take your little yin. There's no deal though to her. The dealer look chippido. There's only who though a mago, Duziago, Julon gave me, so in Dama. When you su Jesu, Yado do. When you are sheeted, when you the one sheeted. Yongi do the Niabi, Yinjata Yongi do the ga. Alonio, the dealer Pidoma, Pimare. Nico Monomari, Shike Mesuyin. Allah. Ama Lomida do the Kissy boy and the low. The dealer of Margaret Dubigo, Mammy Dubigo, Piamaza Bidoma. The go to Amura Letama, she targeted Nayama. Tugu Pianle, Pound Zibu, look at the Esrago to Gadima, for Jatara Pipade. The dinner got away bouncing or the Galadi Choptico, a cheap Bidoma. Tine, Tizi, Chain Luton bouncing that Havare. Ah, a lot of way. The child bouncing in Pimes, so you know. This out chain Amudoru. Let can change Jesudoru, so they bouncing in it. Ah, Meluyara Pipa, the Metano Dinido, Janzania Sada, where chicken Bidoma, Tine, Tizi, Chain, so they look at donation. I take you wing out with Piston Tower. So, no. Lusura Man and Makimbu. Mamma though she need Matido Sitama. She let Manine. See, I will let Manine. Missy let Manine, General let Manine, Ludan, Man and Makimbu. The rat of Mamma Namu Sheet. The man of Adolet, the D. Lipido, Pumide, Duzia. The D. Look Shipido. I told I am to be on my duty. Jock and Gambino, Luther Mida Mula. The King of Saint Martina may say, Lord, like Bidoma. Allah. Duzia Muchulum Mida. The D. Lipido. The D. Look Shipidoma, Matame, Amala Mide, Hamu. Now the Kuaro, Blue Amalezuro, ye chess she ne. You let Duzia.
ကျိုးတင်ကြံစီပြီးတော့မှတစုံတစ်ယောက်ကိုလုံခြံတတ်ဖြတ်တာမျိုးအစိတ်ခတ်တတ်တာဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်ရှင်လဲကား accident ဖြစ်အောင်ကြိုတင်ကြံစီပြီးတော့မှလုပ်တာဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်လဲဖြစ်ချင်းဟလာဥပဖြစ်စေတဲ့အစားအစာတွေကိုကျွေးပြီးတော့မှညှင်းပြီးတော့မှတတ်တာမျိုးပေါ့ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာပါလဲအပြစ်နှမျိုးရှိတယ်တစ်ခုကတော့တတိလက်လွတ်တတိလစ်ပြီးတော့မတော်တဆဖြစ်ရင်ဖြစ်မယ်ပေါ့ပေါ့ဆဆလုံမိသွားတဲ့ဟာမျိုးနောက်တစ်ခုကတော့ကြိုတင်ကြံစီပြီးတော့ကျန်တာထဲမှာဆိုရင် Aveshalom သူ့ကိုအာမနန်ကိုတတ်ဖို့အတွက်နှစ်နဲ့ချီပြီးတော့မှကြံစီတယ်တေးချာချာကြံစီပြီးသုံးမွညက်ပွဲမှာဖိတ်ပြီးတော့မှစပြည့်ရတိုက်ပြီးတော့မှအကူကိုကြနနလုပ်ကြံတာဒါကတော့ဗာလေကြိုတင်ကြံစီမှုတော့ဒီမှာကျွန်တော်ပြောချင်တဲ့တမန်ကျမ်းစာကငကိုနေရာကိုပြန်ပေးပြီးတော့မှအမှုတော်မြတ်ထဲမှာလက်တွဲခေါ်ရမယ်ယုံကြည်သူအမျိုးအစားကရည်ရွယ်ချက်ရှိနဲ့အမှားလုပ်နေတဲ့သူတွေကိုပြောတာမဟုတ်ဘဲနဲ့မတော်တဆဟလာနှလုံးသားရဲ့အလိုကိုလိုက်ပြီးတော့မှမညီတဲ့တဘိုးထမ်းပြီးသွားတာဒါမတော်တဆဖြစ်လိမ့်မယ်ဘယ်လိုကောမလဲအရန်ချစ်တဲ့အခါမှာအချစ်မှမျက်စိမရှိဘူးဆိုသလိုပေါ့နော်ချစ်တဲ့အခါမှာဇုံလုံးကမ်းပြီးတော့မှကျန်းစာရဲ့တုံတင်ချက်တွေပါလေဂရုမစိုက်တော့မနဲ့ခိုးပြင်းမိတာတွေနောက်ပိုင်းမှာဒုက္ခတွေရောက်ပြီးတော့မှအတင်းတော်ပြန်ရောက်လာတာမျိုးအဲ့လိုဆိုကျွန်တော်မလုပ်အောင်မလဲသူ့နေရာမှာဒီဇယ်ဒါပေမဲ့ယုံကြည်သူဖြစ်တဲ့လောင်းကစားဝိုင်းဘယ်လောက်ပဲပြောတရားဟောဆရာတို့တော့မှပြန်လှောင်ပြောင်းမယ်ယုံကြည်သူဖြစ်ရတဲ့ KTV ဖွင့်ထားမယ်အနှိတ်ခမ်းတွေဖွင့်ထားမယ်တရားဟောဆရာတွေပြောရင်လည်းဂရုလုံးဝမဆိုင်ဘူးဆရာတို့ကပြောဆရာရှိလို့ပြောတာပဲကျွန်တော်တို့ကတော့လုပ်ဆရာရှိတာလုပ်မှာပဲဆိုတော့နှုတ်ကပတ်တော်ကိုဘယ်ဘက်နားမှာထည့်ညာဘက်နားကထုတ်တယ်ဆိုတဲ့ဟာမျိုးအဲ့ဒါကြောင့်ဘာလို့ဆိုရင်ရင်းနဲ့ဒုစရိုက်ဒီရချက်ရှိနဲ့ကျူးလို့နဲ့ဒုစရိုက်လို့ကျွန်တော်ပြောအဲ့လိုလူမျိုးတွေကတော့ဂလာတိ6တက်ကပြောတယ်လို့ဒီကျွန်တော်တို့ထားဖို့လိုပါတယ်အဲ့ခါမှာတစုံတစ်ခုသောကိစ္စရပ်တွေနဲ့ဂျုံပြီးတော့သူတို့နောင်တနဲ့ပြန်လာရင်တော့ကျွန်တော်ကြိုဆိုပေါ့ဒါပေမဲ့သူတို့နောင်တမရဘဲနဲ့တော့သူတို့ကိုငကိုအရိုက်အရာမျိုးနဲ့ငကိုအနေထားမျိုးနဲ့အမှုတော်ထဲမှာကျွန်တော်တို့လက်ခံထားခြင်းဟာမွေဘွေးကပိုက်ပိုက်တကယ်တော့ဖြစ်နိုင်တာဖြစ်ပါတယ်ဂလာတိ6ကနေကျွန်တော်ဘာဖော်ပြပေးခြင်းလဲဆိုရင်ကျွန်တော်ကိုးကွယ်တဲ့ဘုရားဟာလက်ခံခြင်းကျေးဇူးတော်ကိုပြုတဲ့ဘုရားတိဆောက်ခြင်းအမှုတော်ကျွန်တော်တို့ကိုးကွယ်တဲ့ဘုရားဟာတတိလက်လွတ်ဖြစ်ပြီးတော့မှမတော်တဆဟလာစိတ်လိုလိုက်ပြီးတော့မှတည်ငါပျော်ရွှင်မှုကိုရှေ့တန်းတင်ပြီးတော့မှမလိမ်မိုးမလိမ်မအမားလုပ်ခဲ့မိတဲ့ယုံကြည်သူတွေကိုမေတ္တာနဲ့လက်ခံကြိုဆိုပြီးတော့မှသူတို့နောင်တရမယ်ဟလာသူတို့အသက်တာကိုပြုပြင်ဖို့ဆန္ဒရှိမယ်ဆိုရင်ငကိုအတိုင်းလက်ခံဖို့ဖော်ပြနေတာဖြစ်ပါတယ်ကျွန်တော်ဒီလိုမျိုးတမန်ကျမ်းစာထဲမှာကျွန်တော်ကျမ်းစာလေ့လာတဲ့အခါမှာဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီး19-20မှာအဲ့လိုမျိုးအသက်တာပြိုလဲခဲ့တဲ့သူတတိလစ်ပြီးတော့မှအမားကြည့်လို့ရချင်တယ်သူ့အကြောင်းရေလို့မဟုတ်ဘဲနဲ့သူ့ကိုပြန်ပြီးလက်ခံကြိုဆိုတဲ့လူသူကိုယ်တိုင်ကလည်းနောင်တနဲ့ပြန်လာတယ်သူ့ကိုကြိုဆိုတဲ့လူလည်းရှိတယ်အချိန်မှာဂျားကနေမနာလူမှုတွေနဲ့နောင်တနဲ့ပြန်လာတဲ့သူကိုလက်မခံရဲဆိုတဲ့ဟာနဲ့ပတ်သက်လို့မှကျွန်တော်တို့ဒီနေ့ကျွန်တော်ကိုးကားပြီးတော့မှကျွန်တော်ဝေငှပေးချင်ပါတယ်ခေါင်းစဉ်ကိုတော့တည်မြဲတည်စေခြင်းလို့ကျွန်တော်နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကိုတက်ပေးချင်ပါတယ်တည်မြဲတည်စေခြင်းဆိုတော့ကျွန်တော်ပြောခဲ့တဲ့အတိုင်းပဲလူတိုင်းဒုစရိုက်ပြုနိုင်တယ်ဒုစရိုက်ကိုမှကျွန်တော်တို့အုပ်စုနှစ်စုခွဲလို့ရတာဖြစ်ပါတယ်လူတိုင်းဒုစရိုက်ပြုနိုင်တယ်တစ်ခုကတော့
တတိလေး၍ပြုတော်ဒုစရိုက်ရှိပါတယ်တတိလေး၍ပြုတော်ဒုစရိုက်လို့ကျွန်တော်ပြောတဲ့အခါမှာတတိလက်လွတ်ဖြစ်ပြီးတော့မှမှားလိုက်မိတဲ့ကျူးလွန်လိုက်မိတဲ့အရာကိုကျွန်တော်ရည်ညွှန်းတာဖြစ်ပါတယ်နောက်တစ်ခုကတော့ရည်ရွယ်ချက်ရှိရှိဖြင့်ပြုတော်ဒုစရိုက်အဲ့ဒါကတော့နှုတ်ကပတ်တော်ကလည်းစီးကြတယ်တန်ရှင်းသောဝိညာဉ်အထက်ကနေစေးစော်တယ်ယုံကြည်သူချင်းချင်းလက်မမို့ရင်လည်းဆရာသမားတွေကလည်းနှုတ်ကပတ်တော်နဲ့ထောက်ပြတယ်အချက်လက်တွေကစုံနေပြီဗျာခရမကြိုက်ဘူးဆိုတာဒါပေမဲ့ဂယုမဆိုင်ပဲနဲ့လစ်လူရှုပြီးတော့မှကျူးလွန်တဲ့ဒုစရိုက်ကိုကျွန်တော်ရည်ညွှန်းတာဖြစ်ပါတယ်အဲကြောင့်ကျွန်တော်မဆုမှာတော့ကျွန်တော်ပေးထားတယ်ဝိညာဉ်ရေးရာရှိတဲ့သူဝိညာဉ်လူတွေပေါ့ဝိညာဉ်ရေးအမှားပြုနေတဲ့သူဖြစ်တယ်ဆိုဘာလို့လဲကိုတီမြဲတည်စီပြန်ဖို့ရန်အတွက်ပြန်လာဖို့လိုတယ်နောင်တနဲ့ပြန်လာဖို့လိုတယ်ဂငယ်ကွေးဖို့လိုတယ်အသက်တာကိုပြုတ်ပြင်ဖို့လိုတယ်အဲ့ဒါအမှန်တမ်းအရေးကြီးပါတယ်ပြန်လာတယ်နောင်တမရဘူးလက်တော့လက်ခံလိုက်တယ်နောင်တမရကျွန်တော်တင်အမှုတော်များဒါဝိဒီမြဲတည်စီပြန်ဖို့ရန်နွေထွေးစွာလက်ကမ်းသူဒါကတော့ဒါဝိဖြစ်ပါကျွန်တော်ကျမ်းစာအနေနဲ့ကျွန်တော်ဖော်ပြပေးခြင်းနဲ့ကျမ်းစာအနေနဲ့ကဓမ္မရာဇဝင်ဒုတိယစာအခန်းကြီး19အပိုင်ငယ်17ကနေ15အတွင်းဖြစ်ပါတယ်။219 17ကနေ15အတွင်းဖြစ်ပါတယ်။ကျေးဇူးပြုပြီးဖတ်ပေးပါ။ထာဝရမင်းကြီးသည်လည်းယေဘရဟိတ်ဇာဒုံနှင့်အဗျာသာတို့ထံသို့လူကိုစေလွှတ်၍ယူဒအမျိုးအသက်ကြီးသူတို့ထံသို့သွား၍ပြောရမည်ကရှင်ဘုရင်ကိုနန်းတော်သို့ပြန်ပို့ရမည်အမှုမှာတင်တို့သည်အဘယ်ကြောင့်နောက်ကျကြသနည်းရှင်ဘုရင်သည်ဆန်နန်းတော်၌နေစဉ်အခါဣသရေလအမျိုးသားအပေါင်းတို့ပြောတတ်သောစကားကိုကြားတော်မူ၏တင်တို့သည်ငါညီကိုငါအယုငါအသားဖြစ်၍ရှင်ဘုရင်ကိုပြန်ပို့ရသည့်အမှုမှာအဘယ်ကြောင့်နောက်ကျကြသနည်းဟု၍၎င်းအမတအားလည်းတင်သည်ငါအသားငါအယုတို့အဝင်ဖြစ်သည်မဟုတ်သောငါသည်တင်သည်ငါရှိမှရွာပါ၏ကိုစားအစဉ်ကိုကြုံမင်းမဖြစ်လျင်သူများမကထာဝရဘုရားသည်ငါ၌ပြုတော်မူပါစေတတိဟု၍၎င်းပြောကြလို့ဟုလိုက်မူတော်မူထို့သို့ယူဒအမျိုးသားအပေါင်းတို့ကိုတညီတညွတ်တဲ့နှလုံးညီညွတ်စေတော်မူသည်ဖြင့်သူတို့ကကိုရောကျုံအပေါင်းတို့နှင့်တကွကိုရောတိုင်ပြန်လာတော်မူပါဟုရှင်ပြန်အားလျှောက်စေကြ၏ထိုအခါရှင်ပြန်သည်ပြန်၍ဂျော်ဒန်မြစ်သို့ရောက်တော်မူ၏ယူဒအမျိုးသည်ရှင်ပြန်ကိုခီးဥတုပြု၍ဂျော်ဒန်မြစ်တစ်ဖက်သို့ပို့ချလာခိလာကာလာမျိုးတို့သွားကြ၏ကျေးဇူးတင်တယ်ကျန်တာနောက်ခံလေးကိုကျွန်တော်နည်းနည်းပြန်ဖော်ပြခြင်းနဲ့ဒါကျွန်တော်ပြောတာ3ချိန်မြောက်ဖြစ်လိမ့်မယ်ပြီးခဲ့တဲ့တနင်္လာနေ့ကလည်းကျွန်တော်တို့ဆွေးနွေးခဲ့တယ်နော်ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး18မှာပုံကန်သူအဗက်ရှလုံဦးဆောင်တဲ့စစ်တပ်နဲ့လောလောဆယ်နန်းစွန့်ပြီးတော့ထွက်ပြေးရတဲ့ဒါဝိဒ်စေလွတ်လိုက်တဲ့ယွာဘအဘိရှဲအိတ်တဲဦးဆောင်တဲ့စစ်တပ်တွေစစ်ဖြစ်တဲ့ပုံကန်သူအဗက်ရှလုံစစ်ပွဲမှာကြာရှုံးသွားပါတယ်ဆိုတော့စစ်ပွဲမှာကြာရှုံးသွားပြီဆိုတော့စဉ်းစားကြည့်ပေါ့အဲ့ခေတ်တုန်းကစစ်ပွဲကဘယ်လိုလဲဆိုရင်ခေါင်းဆောင်ဦးဆောင်သူခေါင်းဆောင်ဆုံးသွားပြီဆိုရင်ကြံတဲ့လက်နက်ကင်အင်အားစုကဘလောက်ပဲများပါစေထောင်ကနန်းပဲဖြစ်ဖြစ်သိန်းကနန်းပဲဖြစ်ဖြစ်ခေါင်းဆောင်မရှိတော့ရင်အားလုံးကလက်နက်ချတဲ့အနေအထားဖြစ်တယ်အားလုံးကအရှုံးပေးပြီအဲဆိုရင်ဦးဆောင်သူကအရေးကြီးတာကိုအဖွဲ့အစည်းပါဦးဆောင်သူရှိရင်လူနည်းနည်းလေးနဲ့လည်းထားကြွလို့ရတယ်အဲဦးဆောင်သူမရှိရင်တော့လူဘလောက်များများငယ်သားတွေကြီးပဲဆိုတော့အဆင်မပြေတော့ဘူးလေသူတို့လေးစားတဲ့လူသူတို့ကြည်ညိုတဲ့သူသူတို့ရဲ့စိတ်ပိုင်းဆိုင်ရာကိုစိတ်စော်နိုင်တဲ့ခေါင်းဆောင်မရှိတော့ဘူးဆိုရင်ငယ်သားတွေကအရေးအတွက်တက်တက်ပဲဖြစ်သွားပြီဆိုတော့အခုဇိတ်ထားမှာကအဗက်ရှလုံ
စစ်ပွဲမှာကြာရှုံးသွားပြီအဲ့မှာကျွန်တော်တတိချက်ဖို့ကအဗက်ရှလုံအရေးတော်ပုံဖြစ်တဲ့အချိန်မှာဒါကဒါဝိဒ်ကယူဒအဗက်ရှလုံလည်းယူဒပုံကံမှုဖြစ်တဲ့အခါမှာယူဒလူမျိုးတော်မှာကျွန်တော်ထင်တယ်နှစ်ချမ်းကွဲသွားတယ်ဗျအဗက်ရှလုံဘက်မှာပါသွားတဲ့ယူဒတွေရှိတယ်နန်းစွန်ပြီးထွက်ပြေးရတဲ့ဒါဝိဒ်နဲ့အတူတူပါလာတဲ့ဟလာယွာဘာတို့လိုအဘိရှဲတို့လိုယူဒအုပ်စုတွေလည်းရှိတယ်အဲ့ဒါမှနှစ်အုပ်စုကွဲသွားတယ်ဆိုတော့အခုအဗက်ရှလုံသေးပြီဒါဝိဒ်ကနေပြီးတော့ဖြစ်တဲ့ယေရုရှလင်မြို့ကိုပြန်မရောက်သေးဘူးပြန်လာဖို့ပြင်ဆင်နေပြီဒါပေမဲ့ကျွန်တော်မြင်ပါတယ်ပုံကံမှုမှာဒါဝိဒ်ဘက်မပါဘဲနဲ့ခုဘက်အချမ်းမှာအဗက်ရှလုံဘက်မှာကြံခဲ့တဲ့ယူဒတွေအနေနဲ့ဒါဝိဒ်ချီးနှမ်းပြန်ရပြီဆိုတဲ့သတင်းပြန်ကြားတဲ့အခါမှာသူတို့မျက်နှာအရန်ပူလိမ့်မယ်ဗျ။ဘာသူတို့ကသစ္စာဒါဝိဒ်ကမှသစ္စာမဲထားတာ။ဒါဝိဒ်မှသစ္စာမဲထားတယ်။ဒါဝိဒ်ဘက်မှာမယက်တီခဲ့ဘူး။ကျွန်တော်ထင်တယ်အဗက်ရှလုံကရုပ်လဲချောအပြောလဲကောင်းသူတို့ကိုနွေးနွေးထွေးထွေးနဲ့လဲဆက်ဆံ၄နှစ်လောက်စီးရုံထားတော့ဒါဝိဒ်ကအသက်လဲကြီးနေပြီကျမ်းစာအရကြည့်မယ်ဆိုရင်ဒါဝိဒ်ကလူတွေနဲ့ထိတွေ့မှုမှာအားနည်းနေပြီဗျ။သူကတစ်ချိန်လုံးနန်းတော်ထဲမှာပဲနေမယ်နဲ့တူတယ်။အဗက်တကဝမှာထိုင်ပြီးတော့မှတွေ့သမျှလူအားလုံးကိုဖော်ဖော်ရွရွနဲ့တခါကျရင်ကျွန်တော်တို့လူမှုအတိုင်းဝိုင်းမှာ avational လူတွေရှိတာလေကြောက်စရာရမ်းကောင်းတယ်နော်သူတို့ကနှလုံးသားခိုးနေတာတချို့နေရာတွေမှာကျွန်တော်မြင်မှုတယ်ဗျခေါင်းဆောင်ကလူမှုဆက်ဆံရေးမှာအားနည်းတယ်ဗျ ACC ပဲနေတတ်တယ်ACC ပဲနေဆိုကမမနာကြည့်တာမဟုတ်ဘူးဗျာပြောစရာရှိတာပြောတယ်လုပ်စရာရှိတာလုပ်တယ်ဒါသူနောက်လိုက်ကြအဲ့လိုမဟုတ်တော့ဘူးသူနောက်လိုက်ကြတော့လူတွေနဲ့အရင်ရင်းနှီးတယ်သူများအိမ်ဝင်တယ်ပြောမနာဆိုမနာအဘီကိုကြောင်မှဝင်ပြီးတော့မှအိုးခွက်ပကံတွေလှန်ပြီးတော့လဲစားတာပဲဟလာအမဲသွားပြစ်မယ်ဆိုလဲအတူတူပြစ်လိုက်တာပဲဗျာချောင်းမှာရေသွားချိုးမယ်ဆိုလဲအတူတူချိုးတာပဲအရန်ကိုရင်းနှီးနှီးနေပြစ်လိုက်တာအဲ့ကမှဘာဖြစ်လာလဲနောက်ပိုင်းမှာအတင်းတော်မှာပြဿနာတွေဖြစ်လာတဲ့အခါမှာရင်းနှီးနှီးနေတဲ့ဘက်ကိုလက်သာတဲ့နောက်လိုက်တွေကတော့ပူပေါင်းနေကြတကယ်တော့အရေးချင်းရှိတာကခေါင်းဆောင်ကအရေးချင်းရှိတာဒါပေမဲ့ခေါင်းဆောင်ခုနပြောသလိုလူတွေနဲ့ရင်းနှီးနှီး social ဘိုင်းမှာအားနေတယ်ဗျလူတွေနဲ့ရင်းနှီးနှီးမနေတတ်ဘူးစကားကိုလူရာထက်ပိုမပြောဘူးသူများအိမ်ဝင်တဲ့လူရာထက်ပိုမလဲဘူးသူ့စီးနဲ့သူနေတယ်ဒါပေမဲ့ငယ်သားတွေကတော့အဲ့လိုမဟုတ်ဘူးစီးမဲ့ကမ်းမဲ့ဟလာငယ်သားတွေကတော့ခုနကျွန်တော်ပြောသလိုအမဲလည်းအတူတူလိုက်တာပဲရေလည်းအတူတူကူးတာပဲကြက်လည်းအတူတူတိုက်တာပဲကောလုံးလုံးထွေးတဲ့အခါမှာဒါပေမဲ့ဘာဖြစ်လာလဲအတင်းတော်မှာအစင်မပြေမှုတွေဖြစ်လာတဲ့အခါမှာခေါင်းဆောင်ကအထီးကျန်တယ်လို့ဖြစ်သွားပြီးတော့မှနောက်လိုက်တွေနဲ့ပလဲပနံတင်းတဲ့သူတွေကဟာလာလူမှုအတိုင်းဝိုင်းမှာပုံကံထပ်ကြွဖို့ဖြစ်လာတယ်ဆိုတော့ဒါဝိဒ်လည်းအဲ့ပုံစံပဲကျွန်တော်ထင်တယ်ဒါဝိဒ်ကအေးစစ်စစ်နေတယ်သူကလူတွေနဲ့တိတ်ရုံရုံနော်မနေဘူးကျွန်တော်ထင်တယ်သူကသူပဲသူ့စတိုင်နဲ့သူပေါ့ဗျာဒါလူတိုင်းကိုတော့ညီမချင်းမထိုးပါနဲ့တချို့က ACC နဲ့တက်တဲ့လူရှိတယ်တချို့ကဖော်ဖော်ရွရွတချို့ကလည်း over စိန်နေရှိတယ်ဗျာဖော်ရွတင်တာထက်ပိုပြီးဖော်ရွတဲ့လူမှုဆက်ဆံရေးမှာအရန်ကိုဟာလဲ over ဖြစ်တဲ့လူလည်းရှိတယ်တချို့ကြောင့်လည်းလူအပ်တာထက်ရောနေတဲ့လူလည်းရှိတယ်ဒါကြောင့်လူတိုင်းကိုတော့ခင်ဗျာတပြေးညီတော့သွားမလုပ်ပါနဲ့တပြေးညီတော့မလုပ်နဲ့ပင်ကိုဖော်ရွတာပြဿနာမဟုတ်ဘူးဒါပေမဲ့ခုနပြောလို့နိုင်ငံရေးလှုပ်ချင်လို့ဖော်ရွတယ်ဆိုရင်တော့ဒါအန်တရရှိဆိုတော့ Aveshalom ကတော့ပင်ကိုကဖော်ရွမဖော်ရွတော့ကျွန်တော်မသိဘူးဒါပေမဲ့ Aveshalom ရဲ့ဖော်ရွမှုကအသားစားခြင်းလို့အယိုးတောင်းတဲ့ဖော်ရွမှုဖြစ်တယ်ကြောက်စရာရမ်းကောင်းတယ်နော်ဆိုတော့သူ၄နှစ်လောက်စီးရုံးလိုက်တာကျွန်တော်မြင်ပါတယ်တိုင်းပြည်မှာပုံကံမှုဖြစ်တဲ့အခါမှာဒါဝိဒ်ကိုတောက်လျှောက်ဟာလာဒါဝိဒ်ဘုရင်စဖြစ်ကြတဲ့ကဘာလို့ဆိုဒါဝိဒ်ဘုရင်ဖြစ်တဲ့အခါမှာပထမ9နှစ်နဲ့6လမှာဒါဝိဒ်ကိုထောက်ခံတာယူဒတစ်မျိုးပဲထောက်ခံတယ်လေကျန်တဲ့7မျိုးကဒါဝိဒ်ကိုတိမှတ်မပြုဘူးအဲ့တော့ဒါဝိဒ်ကို9နှစ်လောက်စောပြီးတော့ထောက်ခံခဲ့တဲ့ယူဒအမျိုးတော်မှာ Aveshalom လုပ်လိုက်တာနှစ်ချမ်းကွဲသွားတယ်ဗျစဉ်းစားကြည့်တစ်ပတ်ကနေကြည့်မယ်ဆိုလေဒါဝိဒ်ရဲ့လူမှုရေးပိုင်းဆိုင်ရာအားနည်းမှုပေါ့ Aveshalom ကလည်းစီယုံကြီးအရင်ကောင်းတယ်ဆိုတော့အဲ့မှာဘာဖြစ်လဲဆိုရင်ယူဒတွေနှစ်ချမ်းကွဲသွားတယ်ပထမပိုင်းမှာတော့နန်းတော်မှာကြံခဲ့တဲ့အဖွဲ့က Aveshalom နဲ့ပေါင်းပြီးတော့မှအပေါ်စီးမှာလို့ဖြစ်ပေမဲ့စစ်ပွဲမှာ Aveshalom ဆုံးသွားတဲ့အခါမှာထွက်ပြေးသွားတဲ့ယူဒအဖွဲ့တွေကအသာစီးရပြီးတော့မှနန်းတော်မှာကြံခဲ့တဲ့ယူဒအဖွဲ့တွေကစစ်ရှုံးတဲ့အဖွဲ့တွေဖြစ်သွားပြီသူတို့နေရာမှာကျွန်တော်ဖဏစီးကြည့်တယ်ဘလောက်ဒါဝိဒ်ကိုမျက်နှာပူမလဲသူတို့လက်သားတဲ့ဘက်ကိုလိုက်ခဲ့တယ်Aveshalomရဲ့
ဟလာလက်ကလေးကင်ပြီးနန်းနာတို့အဘယ်ရှလုံးရဲ့မင်းတို့ငါအဖေကမင်းတို့ကိုစိတ်ဝင်စားဘူးငါကတော့မင်းတို့ကိုစိတ်ဝင်စားတယ်ဆိုပြီးတော့ဒီနဲ့လုံးလုံးနှလုံးသားခိုးထားတဲ့အတန်လေးကဘလောက်တော့သူတို့ကိုဝါမြူထားလဲဆိုရင်သူတို့ဒါဝိဒ်ဘက်မှာမပါခဲ့ဘူးဆိုတော့အခုချိန်မှာဒါဝိဒ်ကစစ်နိုင်ပြီနန်းတော်မကြခင်ပြန်လာတော့မယ်သူတို့ကအို့တုအန်တန်ဖြစ်နေတယ်ဘယ်လိုလောက်ရမှန်းမသိတော့သူတို့မားထားတာဟုတ်ဒါသူတို့မားတဲ့အမားကခုနကျွန်တော်ပြောသလိုဟိုရေရွယ်ချက်ရှိနဲ့ဆိုတာထက်ကျွန်တော်ထင်သူတို့လည်းလှည့်စားခံလိုက်ရတယ်အဘယ်ရှလုံးရဲ့အပြုံးကြီးအနမ်းကြီးအောက်မှာသူတို့လည်းတည်ငါမိန်မောတွေ့ယူသွားလိမ့်မယ်အခုချိန်မှာဒါဝိဒ်ကထီးနှံပြန်ရပြီဒါဝိဒ်ကသူတို့အနေမခက်အောင်မလုပ်ပေးလေကျွန်တော်အရင်နေ့တွေကပြောတယ်နန်းတော်မှာကြံခဲ့တဲ့ဟလာဇာတုတ်တို့အပြာသာတို့လိုသူ့ရဲ့လူယုံတွေပေါ့ဂျေပရိုဟိတ်တွေကိုမှားလိုက်တယ်ကဲမင်းတို့ယူဒတွေကိုလူလွတ်ပြီးတော့မှားလိုက်တယ်မင်းတို့ယူဒလူမျိုးတွေကိုပြောပြီးအခုချိန်ထိဘာလို့ဒါဝိဒ်ကိုမင်းတို့လာမကြုံသေးလားလို့တော့ပြောလိုက်ဒါဝိဒ်ရုပ်တရက်ကြီးပြန်လာရင်တို့နေစံနေရာရှိမှာမဟုတ်ထွက်ပြေးနေမှာညနေတော့ပြရဲမှာမဟုတ်ဘူးနော်ရှက်လုံးလို့တို့ရဲ့သစ္စာမင်းမျိုးကိုတို့ပြန်ရှက်လို့အဲ့တော့ဒါဝိဒ်ကတို့နေပြည်တော်မှာရှိတဲ့နန်းတော်မှာရှိတဲ့ယူဒအမျိုးသားသူ့ဘက်မှာသစ္စာမဲခဲ့တဲ့အဘယ်ရှလုံးနောက်ကိုလိုက်ခဲ့တဲ့သူတွေအနေရအထိုင်ရမခက်အောင်ဒါဝိဒ်ကအပြာသာတို့ဇာတို့ကတစ်စင်ပါစကားလူကြုံပါလေရှင်မင်းကိုမင်းတို့ဘယ်အချိန်ထိဒီတိုင်းပဲထားထားမှာလဲဘယ်တော့လာချိုမှာလဲမင်းတို့ပြောတော့ငါမင်းတို့ရဲ့အယိုးတော်ဝင်အသားတော်ဝင်ဆိုစကနာထိုးတယ်လို့နဲ့တကယ်တော့ဒါဝိဒ်ကသူတို့ဒါဝိဒ်ကိုလာချိုလို့လွယ်အောင်လာခေါ်လို့လွယ်အောင်ဒါဝိဒ်ကစကားလမ်းပစ်ပေးတာဖြစ်ပါတယ်အဲ့ချိန်မှာဒီအဘယ်ရှလုံးပုံကံမှုဖြစ်တဲ့အခါမှာအဘယ်ရှလုံးနဲ့ပူပေါင်းနဲ့ဘိုးချုပ်တယောက်ရှိတယ်သူ့နာမည်ကအမတလို့ခေါ်တယ်သူကပြောဆိုဒါဝိဒ်အမရဲ့သားပဲဘိုးချုပ်ရွာသားနဲ့ညီကိုတောင်းဝမ်းခွဲတော်တယ်သူကအဘိဂဲလာလို့ခေါ်တယ်အဘိဂဲလာဆိုတာဒါဝိဒ်မိမအဘိဂဲလာမဟုတ်ဘူးဒါဝိဒ်အမအဘိဂဲလာရဲ့သားအမတဆိုတယောက်ရှိတယ်အဲ့တယောက်ကဘိုးချုပ်ရွာသားကပုံကံမှုဖြစ်တဲ့အခါမှာဒါဝိဒ်နောက်လိုက်သွားတဲ့အခါမှာအဘယ်ရှလုံးဦးဆောင်တဲ့တပ်မတော်မှာဘိုးချုပ်လို့တယ်အဲကြောင့်ဘိုးချုပ်ရွာသားကာကွယ်ရေးဦးစီးချုပ်နေရာမှာအမတကိုအဘယ်ရှလုံးကအစားထိုးလိုက်ဆိုတော့ကျွန်တော်ထင်တယ်တည်ငါကာလမှာအမတလည်းကျွန်တော်ထင်တယ်ညီကိုတဝမ်းခွဲတော်တဲ့အဘယ်ရှလုံးရဲ့စီယုံသိမ်းသွင်းမှုတွေနောက်ရွာသားနဲ့သူတို့ကြားထဲမှာလည်းအစင်မပြေတာတွေရှိကောင်းရှိမယ်အတိတ်ကညီမနှစ်ယောက်ရဲ့သားတွေတွေမဲ့သူတို့မိသားစုအတိုင်းဝိုင်းမှာဖြစ်တဲ့ပြဿနာဒါသူကဘာလို့လဲဟိုဘက်တွားရက်တာအဘယ်ရှလုံးဘက်ကိုမတက်ရက်တာဆိုတော့အခုချိန်မှာဘိုးချုပ်အမတလည်းအနေရအထိုင်ရမခက်အောင်ဒါဝိဒ်ကအမတကိုလည်းဘာစကားလူကြုံပါပြီးပြောလဲအမတအားလည်းတင်ဒီငါအယိုးငါအသားငါအယိုးအဝင်ဖြစ်ပြီမဟုတ်တော့တင်ဒီငါရှင်းမှာရွာဘကိုစားအစီဘိုးချုပ်မင်းမဖြစ်နေထိုမြတ်မကခရသခင်သည်ငါ၌ပြုတော်မူပါစေတည်းဟု၍၎င်းပြောကြလို့ဟုမှားလိုက်လေ၏ကဲအမတကိုလည်းပြောလိုက်အမတဒီချိန်မှာညနာပူနေပြီဘာလို့သူကပုံကန်နဲ့အဘယ်ရှလုံးရဲ့စစ်တပ်မှာအကြီးကဲအမတကိုလည်းပြောလိုက်ငါသူ့အယိုးတော်ဝင်အသားတော်ဝင်ဖြစ်တယ်ငါ့ကိုဘာလို့သူလာမခေါ်လဲအမတကိုပြောလိုက်ဘိုးချုပ်ရွာဘာလို့သူတက်မတော်မှာအကြီးကဲတယောက်ဖြစ်ရမယ်မဖြစ်ရင်ဖယားသခင်ငါ၌ထုံမြမကပြုပါစေကျွန်တော်ဒီနေ့ပြောချင်တာဒါဝိဒ်ကဘလို့လူလဲဆိုရင်တတိလစ်ပြီးတော့မှအမားကျူးလွန်ခဲ့မိတဲ့အမတအပါဝင်ယူဒလူမျိုးတွေအနေရအထိုင်ရမခက်အောင်သူတို့ဘဝကိုငကိုအတိုင်းဟလာဒါဝိဒ်စီမှာဆက်လက်အမှုထမ်းပြီးတော့မှသူတို့ရဲ့ကြံရှိတဲ့နေ့ရက်ကာလတွေကိုအရင်အတိတ်ကာလလိုပဲအမေရှလုံးပုံကံမှုမှာမပါခဲ့တုန်းကလိုပဲပုံမှန်တိုင်းပြန်ပြီးတော့မှဖြတ်တန်းနိုင်ဖို့ရတယ်ဒါဝိဒ်ကဘာလုပ်လဲဆိုရင်နှွေးထွေးစွာလက်ကမ်းတာဖြစ်ပါတယ်ပြရှင်နာမှာတာရေးပုံကြည့်ပါစေဒီနေ့ချက်တော်မိတ်ဆွေတခါကြရင်ဘာဖြစ်တတ်လဲအမားလုံမိတဲ့သူတွေကသူတို့အမားလုံမိတဲ့သူပေါ်မှာသူတို့မျက်နှာပူတတ်ပါတယ်သူတို့အိုတိုအန်တန်ဖြစ်လိမ့်မယ်ဗျာစကားနဲ့ကိုရမှာစကားနဲ့ပြစ်မှားထားတာဖြစ်မယ်တခုခုပေါ့ဗျာအဲ့ချိန်ကျရင်ကျွန်တော်တို့ကသူတို့ပြစ်မှားထားတာလည်းသိတယ်သူတို့အနေရအထိုင်ရခက်တာလည်းကျွန်တော်သိကျွန်တော်ဘာလုပ်ဖို့လုပ်လဲဒါဝိဒ်အသက်တာကိုပုံသက်တည်ယူပြီးတော့မှဒီလူတွေကိုကျွန်တော်တို့က offer လုပ်ဖို့လုပ်ပါကိုယ့်ဘက်ကစစကားပြောဖို့လိုတယ်ကိုယ့်ဘက်ကဖြစ်ခဲ့ပြီးတဲ့အရာတွေကိုမသိချင်ရောင်ဆောင်သိရင်မသိချင်ရောင်ဆောင်ပြီးတော့မှသူနဲ့ကိုနဲ့ကြားထဲမှာအဖုအထစ်ဖြစ်ခဲ့ဘူးရင်တော့မှအဖုအထစ်မရှိတဲ့လူမျိုးပုံစံနဲ့
ဟန်ဆောင်ပါလို့ကျွန်တော်ပြောတာပုံတော့ကျွန်တော်ဘာလို့မဆိုရင်နေပြပေးဖို့လိုတယ်ဗျသူတို့အသက်တောင်ငဲ့တာပါသူတို့တက်တောင်ငဲ့တာတခါကကျွန်တော်ကိုယ်တိုင်ကပြစ်မှားတဲ့လူဖြစ်ရင်သူများကကျွန်တော်တို့အဲ့လိုမျိုးမသိချင်ဟန်ဆောင်ပြီးကျွန်တော်တို့သူတို့ပုံမှာပြောခဲ့တာတွေကိုသူတို့ကြားထားတော်ညာလေမကြားတဲ့ပုံစံဘာမှမဖြစ်တဲ့ပုံစံနဲ့ကျွန်တော်တို့အနေအထိုင်ရမခက်အောင်ကျွန်တော်တို့ကိုကြိုးဆိုတယ်ဆိုရင်လည်းကျွန်တော်တို့ကအဲ့ဟာကိုအကောင်းဆုံးတုတ်ပြန်ဖို့လိုတယ်ဆိုတော့ဒီနေ့ဖော်ပြပေးချင်ပါတယ်ဒါကြောင့်အခုကျွန်တော်ပြန်ပြောမယ်ဆိုရင်အဘရှလုံပုံကံမှုမှာဒါဝိဒ်ကိုသစ္စာမဲခဲ့တဲ့ဘိုလ်ချုပ်အာမတာနဲ့ယူဒလူမျိုးတွေကိုဒါဝိဒ်ကစကားလူကြုံစကားပါပြီးတော့မှဘာလုပ်လဲဆိုရင်ငါ့ကိုဘယ်တော့လာခေါ်မှာလဲငါဘယ်တော့နန်းတော်ထဲပြန်လာလဲဒါဝိဒ်ပြန်လို့ရတယ်လေဟိုကောင်လည်းလက်မခံရင်အကုန်လုံးကိုသူစစ်တပ်နဲ့တိုက်လိုက်လို့ရတယ်ဒါဝိဒ်ကအထက်စီးပဲသူဘယင်ပဲဒါဝိဒ်အဲ့လိုမလုပ်ဘူးနော်ဟိုလူတွေကိုအင်ရှင်နီယာမှာထားပြီးသူကဧည့်သည်ပုံစံမျိုးနဲ့မင်းတို့ငါ့ကိုဘယ်တော့ပြန်လာခေါ်မှာလဲမင်းတို့ငါ့ကိုဘယ်တော့ကြိုမှာလဲမင်းတို့ပြောတော့ငါမင်းတို့ရဲ့အယိုးတော်ဝင်အသားတော်ဝင်ဆိုဒါဝိဒ်ကသူတို့ရှိန်နေတဲ့သစ္စာမဲ့ခဲ့မှုတဲ့လူအုပ်စုကိုသူ့ကိုမရှိန်အောင်အတိတ်ကာလပြဿနာမဖြစ်ခင်ကလူမျိုးပဲလက်ပုံတတိပြန်နေလာအောင်ဘာလို့လဲဆိုရင်နီလန်းနေဖန်တီးပေးတာဖြစ်ပါတယ်ဒါကျွန်တော်လည်းဒီနေ့တတိလစ်ပြီးတော့မှားတဲ့သူတွေအမျိုးထဲမှာပဲဖြစ်ဖြစ်အတင်းတော်မှာပဲဖြစ်ဖြစ်အတန်းထဲမှာပဲဖြစ်မယ်ဆိုရင်ဘာလို့လဲတည်ငြိမ်တည်စေပြန်ဖို့အမတန်မှအရေးကြီးပါတယ်သူကမသိလို့မှားတာသူမသိလို့မှားတယ်ဆိုတာကိုကသိရတာနဲ့သူ့ကိုကလက်မခံဘူးဆိုရင်ကိုဟာသူ့ထက်ပိုမှားတဲ့သူဖြစ်သွားမှာဖြစ်ပါတယ်နားရှိတော်သူတွေကကြားပါစေဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တယ်တည်ငြိမ်တည်စေပြန်ဖို့ရန်နှွေးထွေးစွာလက်ကမ်းတဲ့သူဒါဝိဒ်ဖြစ်တယ်သူ့ရဲ့လက်ကမ်းမှုကဘယ်လိုလဲခွင့်လွတ်သောလက်ကမ်းမှုကျွန်တော်အဲ့ဒါရေးပေးချင်ပါတယ်ဒါဝိဒ်ရဲ့လက်ကမ်းမှုဒီခွင့်လွတ်သောလက်ကမ်းမှုဖြစ်ပါတယ်ကျမ်းစာလေးကျွန်တော်ပေးချင်ပါတယ်200စက္ကွန်25 200စက္ကွန်25အဘရှလုံဒီဘိုလ်ချုပ်မင်းရွာပါဤအရာ၌အာမတကိုခန့်ထား၏အာမတကရွာပါအမိဇေရုယာဤညီမနာဟတ်သမီးအပိဂေရနှင့်စုံဘတ်သောဣရှမေလအမျိုးသားရှေတာဤသားဖြစ်သည်ပုံကံမှု၌ပါဝင်ခဲ့ဘူးသူအဘရှလုံပုံကံမှု၌ပါဝင်ခဲ့ဘူးသူဖြစ်တော်လဲဒါဝိဒ်နေရာမှာကျွန်တော်နေကြည့်တယ်ကျွန်တော်ပြန်စဉ်းစားတယ်အတိတ်ကာလတုန်းကယုံကြည်ချက်ကြောင့်ဖြစ်မယ်ခံယူချက်ကြောင့်ဖြစ်မယ်ကျွန်တော်တို့ ਨੇ ပဋိပက္ခဖြစ်ခဲ့တဲ့သူတွေလက်တွဲဖြုတ်ခဲ့တဲ့သူတွေကျွန်တော်တို့ကိုတစုံခုသောအတိုင်းအတာအထိစိတ်ထိခိုက်အောင်စိတ်ထဲမှာနာကြီးအောင်လုပ်ခဲ့တဲ့သူတွေပေါ့ဗျာအကယ်၍အဲ့လူတွေကကာလတစ်ခုကြာပြီးတဲ့နောက်ပိုင်းမှာအကြောင်းမျိုးမျိုးပေါ့သူတို့ယက်တီချက်တွေမှားတယ်လို့သူတို့မြင်လာတာဖြစ်မယ်ဒါမှမဟုတ်ရင်သူတို့ယက်တီလိုက်တဲ့အတိုင်းဝိုင်းကသူတို့ကိုစွန့်ပစ်လိုက်တာဖြစ်မယ်အဲ့ချိန်ကျမှကိုယ့်စီကိုပြန်လာမယ်ဆိုပါစို့ကျွန်တော်အတိတ်ကာလတွေကျွန်တော်အဲ့ခဏစဉ်းစားဘူးလေကိုယ့်စီကိုပြန်လာမယ်ဆိုရင်ကျွန်တော်ဘယ်လိုအတိုင်းအတာနဲ့ကျူးဆိုနိုင်မလဲပြဿနာတွေဖြစ်ပြီးကစားပူနွေးနွေးမှာတော့ကျွန်တော်ဘယ်လိုမျိုးခံစားလဲသူတို့ပြန်လာတဲ့အချိန်မှာလက်ခံပေးလိုက်လို့ကတော့ငါထွက်သွားမှာပဲစသည်ဖြစ်ကျွန်တော်တို့မရင်ကျက်တဲ့အချိန်မှာနှုတ်နေတဲ့အချိန်မှာတော့အဲ့လိုတွေးကောင်းတွေးလိုက်ငါကပြဿနာတွေဖြစ်တဲ့အချိန်မှာယက်တီသစ္စာရှိယက်တီခဲ့တာဒီလူတွေကသစ္စာမဲ့တဲ့လူတွေနောင်တနဲ့ပြန်လာတာကိုအဖွဲ့အစည်းကလက်ခံလိုက်မယ်ဆိုရင်ငါတို့သစ္စာတက်လုံးရှိခဲ့တာအလကားပေါ့အဲ့ဆိုဘာလို့တော့မှလဲငါတို့ဝင်လာရင်ငါတို့ထွက်သွားမှာပဲဆိုတဲ့ကလေးဆန်တဲ့စိတ်ပဲပြောမလားတကယ်ကိုမကြည့်ထွားမရင်ကျတဲ့လူတစ်ယောက်လို့တွေးနိုင်ကောင်းတွေးနိုင်
ဒါပေမဲ့နောက်ပိုင်းကြာလာတဲ့အခါမှာဘယ်လိုဖြစ်လာလဲ။အော်အကယ်၍သူတို့တနေရာမှာအစင်မပြေလို့ပြန်လာခဲ့မယ်ဆိုရင်ဘဒူးမှမကြိုးဆိုရင်တော့ငါတို့အရင်ဆုံးကြိုးဆိုဖို့လိုတယ်။သူတို့အနေရအထိုင်ရမခက်အောင်ငါတို့သူတို့ကိုဖော်ဖော်ရွရွရင်းနီးအတိတ်ကာလသူတို့နဲ့အဆက်မပြတ်ခင်တော့ရှိခဲ့တဲ့ဟလာအရသာမျိုးသူတို့ပြန်ရအောင်ငါတို့ဘက်ကတတ်နိုင်သမျှအဲ့ atmosphere မျိုးကိုဖန်တီးပေးဖို့လိုတယ်ဆိုတော့ခံစားချက်မျိုးခံစားမိလာတာဖြစ်ပါတယ်ဆိုတော့ဒီနေ့ကျွန်တော်ဖော်ပြပေးချင်တာပါလေလွယ်တော့မလွယ်ပါဘူးဒါမလွယ်တဲ့ကိစ္စပါဒါပေမဲ့ကျမ်းစာကတော့ပြောလဲနောင်တနဲ့ပြန်လာခဲ့မယ်ဆိုရင်နောင်တမရရင်တော့လက်ခံစရာအကြောင်းတော့မရှိဘူးပေါ့နော်ခုနပြောငွေဝေးကပိုက်ပိုက်တို့ဖြစ်သွားမယ်ခုနပြောသလိုသိပါတယ်လူတွေနဲ့စကားပြောကြည့်မယ်ပေါင်းနဲ့ဆက်ဆံကြည့်မယ်ဆိုရင်တကယ်သူကြိုးပဲ့ကြည်မွနေတာလားမိချောင်းမျက်ရည်လားဆိုကျွန်တော်တို့တန်ရှင်းလုံးဝင်တော်ကိုရထားတဲ့သူကတော့ကျွန်တော်ထင်တယ်ရာခိုင်နှုန်း100မှာ100မှာဖြစ်နေတော့မှရာခိုင်နှုန်းအများစုတော့ကျွန်တော်တို့ရဲ့အထဲမှာကျင်းဝင်နေတဲ့အိမ်ဦးဆန်တခင်ဖြစ်တဲ့ဝิญဉ်တော်ကကျွန်တော်တို့အထဲမှာအချက်ပြလို့ရတယ်ကိုယ်လိန်တဲ့သူလားစိတ်ရင်းအမှန်နဲ့ရောက်လာတဲ့သူကကျွန်တော်သိလို့ရတယ်အဲ့ဒါတော့ဘယ်လိုမှသူတို့လိန်လို့မရဆိုတော့ဒီနေရာမှာကျွန်တော်ပြောချင်တာကဘုံချုပ်အာမတဒီကတော့စစ်သားတွေစစ်တပ်ခေါင်းဆောင်တယောက်ဆိုတော့ဟာဒီကောင်အရင်တစ်ခေါက်အာနာသိန်းလုံးကဒီကောင်ကအာနာသိန်းတဲ့အဖွဲ့မှာပါတယ်ဒီကောင်ပြန်လက်ခံလိုက်ရင်ဒီကောင်အချိန်မီဟလာနောက်တစ်ချိန်ကွန်မီကောင်စစ်တောက်ဆိုတခါချန်ကုန်မှုတဲ့တော့နောက်တစ်ခါချန်ကုန်ဆိုတဲ့စကားအတိုင်းဖြစ်နိုင်တယ်ဒါဝိဒ်ကလုံးဝတော့ဒါဝိဒ်ရဲ့မေတ္တာတရားသည်အာမတကျူးလွန်ခဲ့တဲ့အမှားတွေအားလုံးကိုဖုံးနိုင်တယ်ဗျမေတ္တာဟာအပြစ်ရှိသည်ဟုမထင်တတ်လို့ပြောတာအာမတရဲ့အမှားကိုဒါဝိဒ်မေတ္တာဖုံးတယ်ဖယားမေတ္တာနဲ့အာမတကိုသူကတခါမှအပြစ်မလုပ်ဘူးတဲ့လူတယောက်ပုံစံမျိုးပဲဒါဝိဒ်ကလက်ခံပေးတယ်ဆိုတော့ဒါကြောင့်သူကပြောလဲဘုချုပ်ရွာဘကိုစားမင်းစစ်တပ်မှာအကြီးကဲဖြစ်ရဒီစကားကအာမတကိုမြားခေါ်ခြင်းလို့ပြောတဲ့စကားမဟုတ်ဘူးလေကျွန်တော်မြင်ပါတယ်ဒါဝိဒ်ရဲ့အတွင်းလူကနေတကယ်ချစ်ချစ်နက်နက်ကြီးအရသာရှိရှိစိတ်ပါလက်ပါတရဝင်းပြောနေတဲ့စကားဆိုတော့ကျွန်တော်ဒီနေ့ပေါ်ပြပေးချင်တယ်ဒါကြောင့်ခွင့်လွတ်တော်လက်ကမ်းမှုဘာလို့ခွင့်လွတ်တော်လက်ကမ်းမှုလို့ကျွန်တော်ပြောလဲအာမတဆိုတဲ့လူဟာအဘက်ရှလုံပုံကံမှုမှာနောက်လိုက်မဟုတ်ဘူးနော်ခေါင်းဆောင်နေရမှာစစ်ရေးခေါင်းဆောင်တယောက်အနေနဲ့ပါဝင်ခဲ့ဘူးပါတယ်ဒါပေမဲ့သူ့ကိုဒါဝိဒ်က welcome လုပ်တယ်နော်ဒါကျွန်တော်ရေးထားတယ်နှွေးထွေးစွာလက်ပေးတယ်ဒါဝိဒ်လက်မပေးရင်သူတို့ပြန်မလာရဲဘူးနော်သူတို့တိမ်ငယ်နေမယ်ဒီချိန်မှာကြောက်နေမယ်မျက်နှာပူနေမယ်ရှက်နေမယ်ဒါဝိဒ်ကသူတို့မရှက်ရလေအောင်မတိမ်ငယ်ရလေအောင်သူတို့ကိုဆက်ပြီးတော့မှအပြစ်မတင်ရလေအောင်ဒါဝိဒ်ကဇာဒုတ်နဲ့အဗျာတာကိုလူလွတ်ပြီးတော့မှယူဒတွေကိုငါ့ကိုလာခေါ်ခိုင်းတော့ဘယ်တော့လာခေါ်တော့မလဲဆိုတော့မေးလိုက်အယိုးတော်ဝင်လည်းပြောသေးတယ်ငါ့ကိုအခုချိန်တော့မှနန်းတော်ကိုပြန်မခေါ်သေးဘူးလားအမတော်လည်းပြောလိုက်ငါရဲ့အယိုးတော်ဝင်အသားတော်ဝင်ဖြစ်တယ်လေစသည်ဖြင့်ဒါဝိဒ်ကဘာလို့လဲဆိုရင်လူကြီးဆိုလက်ကမ်းခဲ့တာဖြစ်ပါတယ်ကဲနောက်တစ်ခုကကျေဝန်းသောလက်ကမ်းမှုဒါစောစောလည်းကျွန်တော်ပြောပြီးသွားပါပြီဒါဝိဒ်ရဲ့လက်ကမ်းမှုကကျေဝန်းသောလက်ကမ်းမှုအဲ့ဒါကတော့ဘာလဲဆိုရင်ရွာဘကိုစားအစဉ်ဘုချုပ်မင်းပေးဖို့ရန်အလိုရှိတယ်ဒါလည်းထူးခြားတဲ့အရာပဲရွာဘကိုစားဘိုးချုပ်မင်းပေးဖို့ရန်သူပါရှိလို့ဆိုရင်စန္ဒရှိတာဖြစ်ပါတယ်ဒါကတော့219 73ချက်လောက်ဖတ်ပေးပါ219 73အမတအားလည်းတင်ဒီငါအသာငါအယူတို့အဝင်ဖြစ်လို့ဟုတ်တော့တင်ဒီငါရှိမှရွာပါ၏ကိုစားအစင်ဘိုးချုပ်မင်းမဖြစ်လေထုံမြမကဖျားသခင်ဒီငါ၌ပြုတော်မူပါစေတည်းဟုရ၎င်းပြောကြလို့မှားလိုက်တော့ဘူးဟုတ်ပြီဒီမှာကျွန်တော်ဒီနံပါတ်1ကိုကျွန်တော်အဆုံးသတ်ချင်ပါတယ်တည်မြဲတည်စေခြင်းဆိုတဲ့ခေါင်းစဉ်အောက်မှာပထမဘေးခေါင်းစဉ်ကတည်မြဲတည်စေပြန်ဖို့ရန်နှွေးထွေးစွာလက်ကမ်းသူဒါဝိဒ်မင်းကြီးဖြစ်ပါတယ်ဒါဝိဒ်ရဲ့လက်ကမ်းမှုကိုကြည့်တဲ့အခါမှာသူ့ရဲ့လက်ကမ်းမှုမှာခွင့်လွှတ်ခြင်းတွေပါနေတယ်ဟာလေလုယာသူ့ရဲ့လက်ကမ်းမှုမှာကျယ်ဝန်းတဲ့စိတ်တော်ဟ
ငါ့ကိုသစ္စာမရှိတဲ့ကောင်တွေကိုဟာလာယာဒူးလျှော့မယ်ဒါမှမဟုတ်လို့ရှိရင်စစ်မှုမထမ်းခိုင်းတော့ဘူးအယက်သားနေရာမှာပဲထားမယ်ဒီကောင်အန်ဒီရရှိတယ်ဒီလိုစိတ်ဓာတ်မျိုးမရှိသူတို့ဆောင်ပြပေးုံကမကမူလယာဒူးတဲ့ချီးမားတဲ့ယာဒူးကိုတော့ဒါဝိတ်ကနှလုံးသားထဲမှာကြံစီယာထားပေးတာကိုကြည့်ချင်းအဖြစ်တတိလက်လို့ဖြစ်ပြီးတော့မှအဘရှလုံနောက်ကိုတည်င်ကပါသွားခဲ့တဲ့ဘုံချုပ်အာမတပေါ်မှာဒါဝိတ်ရဲ့သဘောထားကြည့်မှုနှလုံးသားကျင်ဝမ်းမှုကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ချက်တော်မိတ်ဆွေတတိလက်လို့နဲ့အမှားလုပ်ခဲ့တဲ့သူတွေကျွန်တော်အသင်းတော်ရေးရမှာကျွန်တော်ပြောတာမဟုတ်ဘူးเนาะအလုပ်ထဲမှာလည်းရှိနိုင်တယ်ဆွေမျိုးအတိုင်းဝိုင်းထဲမှာလည်းရှိနိုင်တယ်အဲ့ချိန်ကျကျွန်တော်ဘယ်လိုလဲကျွန်တော်ဒီနေ့စဉ်းစားမယ်အရင်တော့သူတို့ကအထက်စီးပေါ့ငါတို့ကအောက်ကနေနေခဲ့ရတာအခုကျတော့ဒီလူတွေငါတို့ကအထက်စီးရောက်သွားပြီအရင်တော့ငါတို့ပေဆိုတော့သူထုသမျှခံခဲ့ရတယ်အခုတော့ငါတို့ကတူဖြစ်ပြီမင်းတို့လာထားဆိုတော့အဲ့လိုမျိုးကလေးစားပြန်ချေပလာအဝိဒီကလေးစားချေလို့ရတဲ့နိုင် position မှာရှိပေမဲ့ကလေးစားမချေပါမြစ်တာနဲ့သူတို့ကိုတင်သွင်းတယ်အစိုးရအဖြစ်အရှုံးမခံမဲ့ဒါဝိကအကောင်အဖြစ်အစိုးကိုအနိုင်ယူဖို့ရန်ဒါဝိပြုမှုလုပ်ဆောင်တယ်ဆိုတော့ဒီနေ့တွေ့ရမှာခေါင်းစဉ်ဒုတိယခေါင်းစဉ်ကိုတော့ကျွန်တော်ဘယ်လိုတတ်ထားလဲဆိုရင်တည်မြဲတည်စေပြန်ဖို့ရန်ယုံကြည်စွာလက်ဆုပ်ကိုင်သူဒါဝိကလက်ကမ်းပေးတယ်ဒါဝိကမ်းလိုက်တဲ့လက်ကိုတန်တရားအကြည့်နဲ့ကြည့်ပြီးတော့မှမရွတ်နိုင်ဘူးဗျအာမတကဒါဝိကမ်းလိုက်တဲ့ဒါဝိရဲ့ကမ်းလက်ကိုသူကစောက်ကင်ချင်းတီးဟူသောဒါဝိဘာသူအကောင်းဆုံးတုတ်ပြန်တာတွေ့ရတယ်ဒါကြောင့်ကျွန်တော်ရေးပေးခြင်းနဲ့တည်မြဲတည်စေပြန်ဖို့ရန်ယုံကြည်စွာလက်ဆုပ်ကန်သူ့ဘဝအသက်တာငကိုရှိခဲ့တဲ့နေရာမှာသူပြန်ရောက်လာဖို့အတွက်ဒါဝိကမ်းပေးတဲ့လက်ကိုယုံကြည်ခြင်းနဲ့ဆုပ်ကန်ပြီးတော့မှဒါဝိဘက်ကိုပြန်လဲပူးပေါင်းတယ်ဆိုတော့တွေ့ရတာဖြစ်ပါတယ်ဒါကြောင့်တည်မြဲတည်စေပြန်ဖို့ရန်ယုံကြည်စွာလက်ဆုပ်ကန်သူနံပါတ်1ခေါင်းစဉ်ဖြစ်ပါတယ်ဒါကတော့အာမတလို့ကျွန်တော်ရေးပြချင်ပါတယ်အမပထမတစ်ချက်အနေနဲ့ကျွန်တော်ဘယ်လိုရေးပြချင်လဲဆိုရင်သူဒီ225ပြန်ဖတ်ပေးပါစောစောတော့ဖတ်ပြီးသွားပြီ225အဘရှလုံသည်ဘုချုံမင်းရွာကအရာ၌အာမတကိုခန့်ထားဒီအကာရွာပအမိဇေရုယာဤညီမနာဟတ်သမီးအပိကေလာနှင့်စုံဖတ်သောဣရှမေလအမျိုးရေတာဤသားဖြစ်သည်သူ့ကျွန်တော်ပထမခေါင်းစဉ်ဘေးခေါင်းစဉ်လေးမှာဘယ်လိုနာမည်ပေးချင်လဲဆိုရင်တခဏတာလက်တွဲဖြုတ်ခဲ့ဘူးသူဘယ်လိုအားဖြစ်လဲအဗရှလုံပုံကံမှု၌ပါဝင်ခြင်းအားဖြင့်အဗရှလုံပုံကံမှု၌ပါဝင်ခြင်းအားဖြင့်အာမတသည်မလိမ်မိုးမလိမ်ပါတစ်ချိန်တစ်ခါပါဖြစ်ခဲ့ဘူးလဲဆိုရင်ဒါဝိတ်ကိုသူပုံကံချားနာခဲ့ဘူးတာဖြစ်ပါတယ်အမှသူလည်းပတ်သက်ပြီးကျွန်တော်နည်းနည်းလေးဖြစ်စွပြောစရာလေးရှိတယ်225မှာဗာပြောလဲအဘရှလုံဒီဘိုးချုပ်မင်းရွာပါအရာ၌အာမတကိုခန့်ထား၏ကျမ်းစာတလောက်နဲ့မပြီးသွားဘူးဆက်ပြောတယ်တကားတဲ့အဲ့အာမတဘာတူလဲကျွန်တော်တို့ကိုကျမ်းစာကမိတ်ဆက်ပေးတယ်ရွာပါအမိဇေရုယာဒါဝိရဲ့အမဖြစ်ပါတယ်ရွာပါအမိဇေရုယာဤညီမနာဟတ်သမီးအဘိဂေလအမနာဟတ်သမီးအဘိဂေလနမနည်းနည်းစဉ်းစားစရာရှိတယ်ဒါတော့ဒါဝိရဲ့အမဆိုရင်ကျမ်းစာမှာဖော်ပြတဲ့နာကယေရှဲသမီးလို့ဖော်ပြရမှာဒါဝိဖေကယေရှဲလေသူကနာဟတ်သမီးလို့ပြောတဲ့အတွက်ကြောင့်ကျွန်တော်လည်းအဲ့ဒါကိုကျမ်းစာဖတ်တဲ့ခါမှာဘဝင်မကြဘူးဗျဘ
ဘဝင်မကြတော့ကျွန်တော်တော်တော်လေး source တွေလိုက်တယ်တိုက်တော့ကျွန်တော်အားလုံးဒီမှာမပြောတော့ပြောရင်တော့ပေးသက်တွေမျက်စိလဲကုန်မှာကြောက်လို့ကျွန်တော်လိုအပ်တာလေးနည်းနည်းလေးပြောမယ်တချို့ကဘာပြောလဲနာဟတ်ဆိုတာတဲ့တချို့ကဘာဒါကျမ်းစာမှာတော့ထောက်ထားမရှိပါဘူးတချို့တဲ့ဘာခေါ်မလဲဒီရေရှဲကတဲ့ရေရှဲနဲ့အိမ်အောင်မကြခင်ပါတဲ့အရင်အိမ်အောင်ရှိတယ်အဲ့ဒီအိမ်အောင်ရဲ့နာမည်ကနာဟတ်နဲ့ဇေယုယာနဲ့အဘိဂဲဆိုတဲ့သမီးနှစ်ယောက်ထွန်းကားတယ်ပြီးတော့မှဒါဝိဒ်အဖေနဲ့ယေရှဲနဲ့အိမ်အောင်ကြပြီးဒါဝိဒ်တို့ညီကို၈ယောက်ကိုဝေးတယ်ဆိုပြီးပြောတဲ့ကျမ်းစာအနက်ဖွင့်ဟလာတမားတွေရှိတယ်ကြောက်ပြန်ပြောမယ်နာဟတ်ဆိုတာတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ဒါဝိဒ်အမေရဲ့ပထမအိမ်တော်ပေါ့ယေရှဲကဒုတိယအိမ်တော်ဒါကြောင့်ဒီအမျိုးသမီးနှစ်ယောက်ကဇေယုယာနဲ့အဘိဂဲကိုရှော့လို့ပြောတယ်ဒါဝိဒ်တို့နဲ့ဖေးတူမေခွဲတော်တယ်လို့ပြောတဲ့အုပ်စုရှိတယ်နောက်တချို့ကျတော့လည်းဘာပြောလဲဆိုတော့နာဟတ်ရဲ့အဓိပ္ပာယ်က serpent snake မွေဆိုတဲ့အဓိပ္ပာယ်အဲ့တော့တချို့ကဘာပြောလဲအဲ့နာဟတ်ဆိုတဲ့နာမည်ကလည်းယေရှဲရဲ့နောက်ထပ်နာမည်တစ်မျိုးတဲ့ယေရှဲနာမည်ကိုဘာလို့မွေလို့ခေါ်လဲဆိုရင်တဲ့ယေရှဲဟာသူ့ရဲ့ကျမ်းစာထဲမှာသူကိုယ်တိုင်ကျူးလွန်တဲ့ဒုစရိုက်အပြစ်တွေတိတိတသာမတွေ့ရဘူးဒါပေမဲ့သူဒီအာဒံကိုမွေဆိုတဲ့စာတန်မာနကလှည့်ဖြားပြီးပါလာတဲ့အပြစ်ကိုသူလည်းလက်ခံရရှိထားတဲ့သူတယောက်ဖြစ်တဲ့အတွက်ကြောင့်မွေကနေဆင်းသက်လာတဲ့သူဖြစ်တဲ့အတွက်ကြောင့်သူ့ကိုနာဟတ်လို့ခေါ်ဟန်ရှိတယ်ဆိုပြီးတော့တချို့ကလည်းကျမ်းစာကိုအဓိပ္ပာယ်ဖွင့်တယ်ဒါတိတ်တော့ကျွန်တော်ထင်တယ်ပရမတ်တစ်ခုတည်းဆိုင်ဒါလက်ခံလို့တော်တော်လေးပိုခက်တဲ့ဟာဖြစ်တယ်တချို့ကြတော့လည်းဘာသာပြန်ကျမ်းစာကူးရေးတဲ့အခါမှာစလုံးမှားသွားတယ်လို့ပြောတဲ့အုပ်စုလည်းရှိတယ်ရေရှဲလို့ရေးရမယ့်နေရာမှာကျမ်းစာကူးယူတဲ့သူတွေကနာဟတ်လို့ရေးမိသွားတာဒါတော့ကောင်းကင်ရောက်ပါမယ်ကျွန်တော်တို့အတိအကျသိရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာကတော့တေချာတာတစ်ခုကဖေးဒူမေကိုပဲပြောဖေးဒူမေဒူလို့ပဲပြောကျမ်းစာကတော့ဘာကိုညွှန်ပြပေးခြင်းလဲဆိုရင်အာမတသည်နဲ့ဒါဝိဒ်ရဲ့တူတော်ဆက်တဲ့သူတယောက်ဖြစ်တယ်အဘရှလုံနဲ့ဆိုညီကိုတဝန်ခွဲတဲ့ဒီမှာကျွန်တော်မတ်စုမှာတော့ရေးထားတယ်ယွာဘအဘိရှဲတို့နဲ့တဝန်ခွဲညီကိုတော်တယ်ပြောချင်တယ်ဒါဝိဒ်မျိုးရိုးကတော့ဘယင်တွေဖြစ်နေတဲ့အချိန်မှာဒါဝိဒ်ရဲ့အကိုတွေအမတွေရဲ့သားသမီးတွေကနန်းတော်ထဲမှာမင်းမှုထမ်းတွေလာဖြစ်နေတာဖြစ်ပါတယ်အာမတရဲ့နာမည်ရဲ့အဓိပ္ပာယ်က sparing the people ယမမှုပြုမယ်ဆိုရင်လူများကိုနှမျောခြင်းအာမတဆိုတဲ့အဓိပ္ပာယ်ကသူတစ်ပါးကိုနှမျောတတ်တဲ့သူတစ်ပါးရဲ့အသက်တာကိုနှမျောတတ်တဲ့သူအဲ့ဒီအဓိပ္ပာယ်ဖြစ်ပါတယ်ဆိုတော့ဒါကြောင့်ကျွန်တော်ပြန်ရေးမယ်တခဏတာဒါဝိဒ်နဲ့လက်တွဲဖြုတ်ခဲ့ဘူးတဲ့အဘရှလုံရေးတော်ပုံမှာကျွန်တော်ထင်တယ်အဲ့မတိုင်ခင်မှာသူကစစ်သားတစ်ယောက်ဖြစ်လိမ့်မယ်အဘရှလုံရေးတော်ပုံမှာဗိုလ်ချုပ်ယွာဘကဒါဝိဒ်နဲ့ပါသွားတဲ့အခါမှာသူကဗိုလ်ချုပ်ယွာဘနေရာမှာအဘရှလုံရဲ့အစီအစဉ်နဲ့အာမတကဘာလို့လဲဆိုရင်စစ်မှုထမ်းခဲ့ရတာဖြစ်ပါတယ်ဒါကြောင့်တခဏတာလက်တွဲဖြုတ်ခဲ့ဘူးသူကျွန်တော်ရဲ့ဘဝအသက်တာမှာလည်းတခဏတာလက်တွဲဖြုတ်ခဲ့တဲ့အရာတွေရှိကောင်းရှိပါလိမ့်မယ်စီးပွားရေးမှာလည်းဖြစ်နိုင်တယ်ဝิญဉ်ပိုင်းဆိုင်ရာမှာလည်းဖြစ်နိုင်တယ်ရုပ်စွာဆုံးအိမ်အောင်ရေးမှာလည်းဖြစ်နိုင်တယ်ဗျာကိုယ့်ဘောမှာတစ်ချိန်တစ်ခါသစ္စာမဲ့သွားတာကိုသစ္စာမဲ့ပြီးကိုတည်ကထားခဲ့တာပေါ့ဗျာနေ့ကာလတစ်ခုဒါပေမဲ့သူဒီနောင်တနဲ့ဟာလာလုံးဝကျိုးပဲ့ချေမွပြီးပြန်လာမယ်ဆိုရင်တော့ဘာလို့ဖို့လို့လဲကျွန်တော်တို့လက်ခံကြိုးဆိုဖို့လိုပါတယ်အခုတော့ရှိရနော်ခုနကကျွန်တော်ပြောသလိုဖြစ်ရဘူးတကယ်ကိုကျိုးပဲ့ချေမွတဲ့နောင်တနဲ့ပြန်လာတဲ့အနေအထားမျိုးကျွန်တော်ဆိုလိုတာဖြစ်တယ်ဆိုတော့ဒါကြောင့်ပြန်ရေးမယ်ဒီမြဲဒီစီပြန်ဖို့ရန်ယုံကြည်စွာလက်ဆုပ်ကင်သူဘာလို့လဲအာမတဒါဝိဒ်ရဲ့လက်ကမ်းမှုကိုသူကလက်ခံပြီးတော့မှဒါဝိဒ်စီပြန်လာတာဖြစ်တယ်ပြီးတော့ဒုတိယတစ်ချက်မှာအစင်လက်တွဲဖို့ရန်လက်ဆုပ်ကင်ဒါဝိဒ်လက်ကိုသူလက်ဆုပ်ကင်တာကအမြဲတမ်းပြန်လက်တွဲဖို့ဖြစ်ပါတယ်ခဏတစ်ဖြစ်မဟုတ်ဘူးအစင်လက်တွဲဖို့ရန်
လက်စုပ်ကိုင်တဲ့သူဖြစ်တယ်ဘာလို့ကျွန်တော်ပြောရဲလဲဆိုရင်ကျွန်တော်ဒီမှာအောက်မှာအချက်ငယ်လေး၃ချက်နဲ့ကျွန်တော်တာရကပြထားတာရှိပါတယ်ဘာလို့အာမသဟာဒါဝိဒ်ကမ်းပေးတဲ့လက်ကိုစုပ်ဒါဝိဒ်နဲ့ပြန်ပေါင်းစည်းရတဲ့ရည်ရွယ်ချက်ကတကယ်ကိုမှန်ရှင်းတဲ့ရည်ရွယ်ချက်ဖြစ်တယ်ကဲအဲ့ရည်ရွယ်ချက်ကဘာလဲ219 14ဖတ်ပေးပါ219 14ထို့သို့ယူဒအမျိုးသားအပေါင်းတို့ကိုတညီတညွတ်တဲ့နှလုံးညွတ်စေတော်မူသည်ဖြင့်သူတို့ကကိုရောချုံအပေါင်းတို့နှင့်တကွကိုရောတိုင်းပြန်လာတော်မူပါဟုရှင်ပြန်အားလျှောက်ကြစေပထမတစ်ချက်ကတော့အစင်လက်တွဲဖို့ရန်လက်စုပ်ကင်တဲ့အခါမှာအာမသူရဲ့စိတ်ဓာတ်ကဘယ်လိုစိတ်ဓာတ်လဲဆိုရင်တညီတညွတ်ဒီရှိတာဖြစ်ပါတယ်ကျွန်တော်အဲ့ဒါလေးကိုပြန်ဖတ်ပေးခြင်းနဲ့1914မှာနော်ထို့သောယူဒအမျိုးသားအပေါင်းတို့ကိုတညီတညွတ်ဒီနှလုံးညီညွတ်စေတော်မူသဖြင့်ဒါဝိဒ်ကတကယ်ခေါင်းဆောင်ပြီးသားပါလေယေဘရဟိအဗျာသာနဲ့ဇာဒုတ်ကနေတဆင့်ဒါဝိဒ်ရဲ့လူလွတ်ပြီးပြောခိုင်းလိုက်တဲ့စကားကြောင့်လောလောဆယ်ဒါဝိဒ်ဘက်မှာရှိနေတဲ့ယူဒလူမျိုးတွေပဲဖြစ်ဖြစ်အဘရှလုံပုံကံမှုမှာပါသွားပြီးတော့ဒါဝိဒ်တစ်ဖက်မှာကာလအပိုင်းခြားတစ်ခုပုံကံမိတဲ့ဖြစ်တလုံးတော်ဝါဒီပြန်ဖြစ်လာတယ်ဆိုလို့ရှိရင်သစ္စာမဲ့ခဲ့ဘူးတဲ့သူနဲ့သစ္စာရှိတဲ့သူတွေသစ္စာမဲ့သူတတ်သစ္စာရှိသူတတ်ဆိုပြီးတော့သစ္စာမဲ့ခဲ့တဲ့အမတအပါဝင်ယူဒလူမျိုးတွေကိုဒါဝိဒ်ကလက်ခံပေးတဲ့အခါမှာဒါဝိဒ်နဲ့အတူသစ္စာရှိတဲ့ဂျူးတွေကလည်းယူဒတွေကလည်းလက်ခံပေးခြင်းအဖြစ်ယူဒလူမျိုးတွေဝင်နေဘာဖြစ်လဲဆိုရင်တလုံးတော်ဝါဒီဖြစ်လာတယ်ဆိုလို့ချင်းတော့သစ္စာမဲ့ခဲ့ဘူးတဲ့စိတ်ထဲမှာဘယ်လိုခံစားမလဲငါတို့မှားခဲ့တဲ့အမှားအတွက်ငါတို့ပြန်ပြီးပေးဆပ်မယ်နောက်တစ်ခါငါတို့ဒါမျိုးဘယ်တော့မှမဖြစ်စေရတော့နောက်တစ်ခါပုံကံမှုတွေဖြစ်ခဲ့မယ်ဆိုရင်လည်းငါတို့ဒါလောက်ငါတို့မှားတာတော့မှငါတို့ကိုသဘောထားကြီးတဲ့ငါတို့အနေရအထံရမခက်အောင်ငါတို့ကိုနှလုံးသားကျယ်ဝန်းစွာနဲ့လက်ကမ်းပေးတဲ့ရှင်ဘုရင်ပေါ်မှာငါတို့ကျေးဇူးပြုရမယ်ဆိုပြီးတော့မှသူတို့ဘာဖြစ်လဲဆိုရင်ယူဒလူမျိုးတွေအချင်းချင်းကြားထဲမှာတညီပြည့်ဒီတော့စိတ်သဘောဖြစ်လာတယ်ဆိုတာကျမ်းစာမှာတွေ့ရတယ်စီခြင်းနဲ့စိတ်သဘောဖြစ်ပါတယ်ဒီကယူဒကိုနှစ်အုပ်စုမကွဲစေခြင်းဘူးပုံကံသူယူဒအုပ်စုနဲ့သစ္စာဆောက်သူယူဒမဖြစ်စေခြင်းနှစ်ဖွဲ့ဖြစ်စေခြင်းလက်ကိုအာမတတို့အဖွဲ့ကစောက်ကင်လိုက်ခြင်းနှစ်ဖွဲ့ငြိမ်းချမ်းရေးယူလိုက်သူတို့နှစ်ဖွဲ့ကလူမျိုးဆိုတာပုံကံသူရဲ့တစ္ဆာဆောက်သူရဲ့လူမျိုးဆိုတာအသွင်သင့်အမြင်သင့်နဲ့တလုံးတော့ပုံစံနဲ့သူတို့ကပေါ်ပြပေးချင်တာဖြစ်ပါတယ်။နောက်ဗမာထပ်တွေ့ရဲဆို40ဖတ်ပေးပါ40 219 40ဒီလက်ကဟန်ဒီလဲလိုက်လေတို့နဲ့ဣတရီလာအမျိုးသားတဝက်တို့ဒီရှင်ပြန်ကိုပို့ကြပြီအမှတတိချက်မိလိမ့်မယ်နော်ဒီကိုမှတ်တမ်းတင်တဲ့အခါမှာယူဒအမျိုးရှိသမျှလို့တမန်ကျမ်းစာမှာဖော်ပြထားတာတွေ့ရမှာဖြစ်ပါတယ်အပိုင်ငယ်15ပါပြန်ဖတ်ပေးပါထိုအခါအရှင်ပြန်သည်ပြန်၍ယော်ဒန်မြစ်သို့ရောက်တော်မူလို့ဤယူဒမျိုးသားသည်ယူဒမျိုးသည်ရှင်ပြန်ကိုခီးဥကျပြု၍ယော်ဒန်မြစ်တစ်ဖက်သို့ပို့ခြင်းကခိလကာလာမျိုးသို့ဖြစ်လာပြီဒီမှာအာမသားတို့အဖွဲ့တွေဒါဝိဒ်ကိုလာကြိုဆိုတယ်ဗျဒါဝိဒ်နဲ့အတူတူယော်ဒန်မြစ်အရှိချမ်းကနေပါလာတာကသစ္စာဆောက်တဲ့ယူဒအဖွဲ့ယော်ဒန်မြစ်ကူးရအရက်မှာလာကြိုတာကအတိတ်ကာလကအချိန်ကာလသစ္စာမဲ့ခဲ့ဘူးတဲ့အာမသားတို့ဥဆောင်တဲ့ယူဒလူမျိုးတွေအဲ့တော့ယူဒလူမျိုးတွေကိုကျမ်းစာကမှတ်တမ်းတင်တဲ့အခါမှာအပိုင်ငယ်40မှာကျွန်တော်အရင်သဘောကျတယ်ကျမ်းစာဖတ်တဲ့အခါမှာဘယ်လိုဖော်ပြလဲရှင်ပြန်သည်တဲ့ဂိလကာလမျိုးတို့ကြွတော်မူ၏ကျော်လိုက်မယ်ယူဒအမျိုးသားရှိသမျှတို့နှင့်ဣသရေလအမျိုးသားတဝက်တို့သည်ရှင်ပြန်ကိုပို့ကြ၏အဲ့မှာသဘောကျလားယူဒ
လို့မပြောဘူးလို့မပြောဘူးအောက်တော့ထိရောက်စဉ်းစားကြည့်ဒါဝိတို့အဖွဲ့ကလက်ခံလိုက်တဲ့အခါမှာကြိုဆိုလိုက်တဲ့အခါမှာတမန်ကျမ်းစာစာမျက်နှာအထက်မှာယော်ဒန်မြစ်ဟိုဘက်ချမ်းကယူဒဒီဘက်ချမ်းကယူဒလို့မဖော်ပြဘဲနဲ့ယူဒအမျိုးရှိသမျှလို့တမန်ကျမ်းစာကဖော်ပြတာဖြစ်ပါတယ်ဆိုလို့ရှိရင်တို့ united ဖြစ်သွားပြီတို့တလုံးတော်ဝါဒီယူဒလူမျိုးကိုနှစ်ပုံလို့မရတော့ဘူးနှစ်အုပ်စုခွဲလို့မရတော့ဘူးယူဒလူမျိုးမှန်ရင်တလုံးတော်ဝါဒီအဲ့ဒါဒါဝိဒ်ကတစ္ဆာဖောက်တဲ့ကောင်တွေကိုလက်ခံတဲ့အတွက်ကြောင့်ငါတို့ကမကျေနပ်ဘူးဆိုပြီးတော့မှစိတ်ကောက်ပြီးကြံခဲ့တဲ့အဖွဲ့မရှိဘူးအားလုံးတသွေးတဲ့တသားတဲ့တလုံးတော်ဝါတဲ့ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာကအမတကဒါဝိဒ်ကမ်းတဲ့လက်ကိုသူစုပ်ကင်တဲ့အခါမှာအဲ့စုပ်ကင်ခြင်းထဲမှာဘာပါလဲတနည်းစိတ်သဘောပါလာတာဖြစ်ပါတယ်ပြီးတော့ခိုင်ခန့်သောသဘောဖြစ်အဲ့ဒါကိုကြည့်ဖို့က219 41ကနေ43 219 41ကနေ43တဖန်ဣသရေလအမျိုးသားအပေါင်းတို့သည်ရှင်ပြန်ထံတော်သို့လာ၍ကျွန်တော်တို့သည်ညီအကိုဖြစ်သောယူဒအမျိုးသားတို့ယူဒအမျိုးသားတို့သည်ကိုရောကိုခိုးယူ၍ကိုရောနှင့်တကွနန်းတော်သားကိုရောဤလူအပေါင်းတို့ကိုအဖေချောက်ရောတဲ့နှစ်တစ်ဖက်သို့ပို့ရကြမည်ဟုလျှောက်ကြသောယူဒအမျိုးသားအပေါင်းတို့ကရှင်ပြန်သည်တော်သည်ဖြစ်၍ဤအမှု၌တင်တို့သည်အဖေချောက်စိတ်ဆိုးကြသည်ရှင်ပြန်ရိတ်ကာတော်ကိုငါတို့စားကြသလိုငါတို့အားတစုံတစ်ခုသောစုကိုပြီးတော်မူသလိုဟုဣသရေလအမျိုးသားတို့အားပြောကြ၏ဣသရေလအမျိုးသားတို့ကလည်းငါတို့သည်ရှင်ပြန်၌10ဘုတို့ကိုဆိုင်ကြ၏ဒါဝိဒ်အမျိုးကိုတင်တို့ဆိုင်သည့်ထက်ငါတို့တာ၍ဆိုင်ကြ၏ရှင်ပြန်ကိုပြန်ပို့ခြင်းအမှုတွင်ငါတို့နှင့်ရှေးဥဆောင်မတိုင်ပေမဲ့အဖေကြောင့်ငါတို့ကိုမထီမဲ့နေပြီးကြသည်ဟုယူဒအမျိုးသားတို့ကိုပြန်ပြောကြ၏တို့အသည်ဣသရေလအမျိုးသားတို့စကားတဲ့ယူဒအမျိုးသားတို့စကားသည်တာ၍ခိုင်ခံ၏ကဲဒါဝိဒ်ကိုနန်းတော်ပြန်ပို့မဲ့လမ်းခီးစဉ်မှာဘာပြဿနာတက်လာလဲဆိုတော့ကျွန်တော်ပြောပြသွားပြီလေဒါဝိဒ်လူပြီးပြောခိုင်းတဲ့အတွက်ကြောင့်ဒါဝိဒ်ကိုကူးတဲ့နေရာမှာလာချိုကြတယ်အဲဒါဝိဒ်ကူးသွားတဲ့အခါမှာဒီအပိုင်ငယ်41ရောက်လာတဲ့အခါမှာအစ္စရေးလူမျိုးတွေကကျန်တဲ့အစ္စရေးလူမျိုးတွေပေါ့နော်ရောက်လာပြီးတော့မှဘာပြောလဲဘာလို့ယူဒလူမျိုးတွေကကိုရော့ကိုခိုးပြီးတော့မှကျွန်တော်တို့ကိုမတိုင်ပင်မဲနဲ့ဘာလို့ယော်ဒန်မြစ်တစ်ဖက်ကိုကူးစေရတာလဲဆိုပြီးလာပြီးအပြစ်တင်တယ်အဲ့ကမှယူဒလူသားတွေကလည်းဗာပြန်ပြောတယ်ဒါဝိဒ်နဲ့ငါတို့ကပောက်ဖော်တော်တယ်အမျိုးတော်တယ်တကယ်တော့လူမျိုးတူတယ်ငါတို့ကဒါဝိဒ်ရဲ့လားစာလဲ sorry ဒါဝိဒ်ရဲ့ရိတ်ခါကိုလည်းငါတို့မဒါဝိဒ်စီကစုကိုဒါဝိဒ်ကငါတို့တစုံတစ်ခုသောစုလဲပေးတာမဟုတ်ဘူးဒါငါတို့လုပ်နေတဲ့အရာတွေအားလုံးကတွေးသားတော်ဆန်းမှုညီကိုတော်ဆန်းမှုတန်ရုံစင်နဲ့ငါတို့ဟိုအားရပါစေတော့ဒါရပါစေတော့ဆိုတဲ့တစုံတစ်ခုကိုမျောကိုပြီးငါတို့လုပ်နေတာမဟုတ်ဘူးဆိုပြီးတော့မှသူတို့စကားအခြေတင်ပြောကြတယ်နောက်ဆုံးပါဖြစ်သွားတယ်ဣသရေလ10မျိုးနဲ့ယူဒတစ်မျိုးပေါ့နော်စကားစစ်ထိုးကြတဲ့အခါမှာနောက်ဆုံးကျမ်းစာကဘယ်လိုမှတ်တမ်းတင်လဲဆိုရင်တို့ရတွင်ဣသရေလအမျိုးသားတို့စကားထက်ယူဒအမျိုးသားတို့စကားသည်တာ၍ခိုင်ခန့်၏လို့ပြောပါတယ်ပြောမယ်ဆိုရင်တော့နောက်ဆုံးစကားနဲ့စကားစစ်ထိုးတဲ့ပွဲမှာယူဒတွေအနိုင်ရသွားတယ်ဘာလို့ယူဒတွေအနိုင်ရလဲဆိုရင်ကျွန်တော်ဘာယုံကြည်လဲဆိုရင်ယူဒလူမျိုးရဲ့စောစောစကားနဲ့ပြန်ပြောမယ်ဆိုရင်တို့ကတစ္ဆာပေါက်တဲ့အဖွဲ့ပေါ့တစ္ဆာရှိတဲ့အဖွဲ့ပေါ့ဒါဝိဒ်ရဲ့ဟလာစီစဉ်မှုအပြည့်တလုံးပွားပြီးဖြစ်လာပြီအားကြောင့်ရှိသမျှယော်ဒန်မြစ်ကိုကူးတယ်လို့ပြောတာနောက်တော့ဘာဖြစ်လာပြီလဲအခုချိန်မှာဟလာဣသရေလလူမျိုးတွေကလာပြောတဲ့အခါမှာတို့ဒါဝိဒ်စီကရိတ်ခါလဲငါတို့မစားဘူးတစုံတစ်ခုစုကိုမျောကိုပြီးတော့လဲငါတို့လောက်တာမဟုတ်ဘူးဆိုပြီးတို့ကပြန်ပြောတဲ့အခါမှာနောက်ဆုံးတို့ပြောတဲ့စကားကအသာစီးရတယ်ဘာလို့တို့ပြောတဲ့စကားကခိုင်ခန့်လဲဆိုရင်ပြောတဲ့စကားတွေကဘာလို့ခိုင်ခန့်လဲဆိုရင်စကားပြောတဲ့သူတွေရဲ့နှလုံးသားကခိုင်တဲ့နှလုံးသားဖြစ်လို့ပဲဖြစ်ပါတယ်ဖျက်ရှင်နာမှာတာရေးပုံကြည့်ပါစေအဲ့ဒါကိုကျွန်တော်အထောက်ထားအနေနဲ့ပေးချင်တယ်ရုသဝတ္ထုခန်းကြီး1ပိုင်းငယ်18ဖတ်ပေးပါရုသ1:18
如大的来前啊，看一看那谁谁这个糯米的对面哦，这谁说的嘞？对啦မုတ်ဆိုးမဖြစ်တဲ့ချွေးမလေးရုတကိုမုတ်ဆိုးမကြီးဖြစ်တဲ့ရောက်ခမနောင်မီကဗာပြောတယ်ငါနဲ့မလိုက်နဲ့ငါမှဟလာထပ်ပြီးစားစရာသားလည်းမရှိဘူးကဲတားရဖို့အတွက်ငါယောက်ျားကြီးမယ်ဆိုရင်လည်းငါအသက်အရွယ်နဲ့မဖြစ်နိုင်တော့ဘူးဒါကြောင့်ကိုယ်ဆွေမျိုးသားချင်းတွေရှိတဲ့မောဘပီကိုပြန်มาပြောတဲ့ခါမှာတော့ရုတဗာပြောတယ်ကိုတော့အမျိုးဒီကျမအမျိုးကိုတော့ဖျားဒီကျမဖျားကိုတော့သွားလေရကျမလိုက်ပါပြီကိုတော့အိတ်လေရမှာကျမအိတ်ပါပြီကိုတော့တည်တဲ့နေရာမှာပဲကျမလည်းတည်ပြီးတကြိုချင်းကိုခံပါမယ်အဲ့လိုရုတပြောတဲ့စကားကိုနောင်မီကြားတဲ့အခါမှာနောင်မီပါသိတယ်ငါချွေးမကိုတော့ငါမောင်းထုတ်လို့မရဘူးဘာလို့လဲသူ့မှာခိုင်ခန့်တဲ့စိတ်ရှိတယ်ကျွန်တော်ပြောချင်တာအပိုက်ငယ်16တို့19တို့မှာရုတပြောတဲ့ခိုင်ခန့်သောစကားတွေဟာရုတရဲ့အထဲမှာရှိတဲ့ခိုင်ခန့်သောစိတ်ကနေထွက်လာတဲ့စကားလုံးတွေဖြစ်ပါတယ်ဒီမှာလဲကျွန်တော်ပြောချင်တာကဣသေလလူမျိုးတွေနဲ့စကားစကားရည်လူတဲ့အခါမှာဟာလားစကားစစ်ထိုးတဲ့အခါမှာယူဒလူမျိုးတွေစကားကဘာလို့ခိုင်ခန့်လဲဆိုရင်သူတို့ရဲ့စကားတွေဒီခိုင်ခန့်သောစိတ်တဘောကနေထွက်လာတဲ့အတွက်ကြောင့်ဖြစ်ပါတယ်သူတို့စကားကတကယ် concrete လို့ပဲဗျမာနေတယ်သူတို့စကားတီးကြီးတယ်သူတို့စကားလုံးဝတန်တိတ်ပြန်ချထားတဲ့စိတ်နှလုံးပြထန်းထားတဲ့စကားပြောချင်တာဘယ်တော့မှမပြင်တော့ဘူးဆိုတဲ့ဟာမျိုးဒါဆိုတာပဲဒါကြောင့်ကျွန်တော်ပြောချင်တာအာမတသည်ဒါဝိဒ်ကမ်းတော်လက်ကိုသူကင်လိုက်တဲ့အခါမှာအဲ့ဒီသူ့ရဲ့ကင်ချင်းမှာတလုံးတစ်ခါဒီဖြစ်ချင်တယ်ဆိုတဲ့စိတ်ဓာတ်ပါတယ်သူ့ရဲ့ကင်ချင်းမှာငါနောက်တစ်ခေါက်ဘယ်တော့မှနောက်မဆုတ်တော့ဘူးဘာနဲ့ပဲကြုံဥလည်းမတုံတာဝန်ထမ်းဆောင်မယ်ဆိုတဲ့ခိုင်ခန့်တဲ့စိတ်ဓာတ်ကိုအရင်ခံတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ကဲဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး20အပိုင်ငယ်1နဲ့2ဖတ်ပေးပါထိုကဘင်ရမယ့်အမျိုးပိကရိအတာရှေဘအမိရှိသောအာတမလူတယောက်ရှိထိုသူဒီတဘိုးမုံရဲ့ဣသရေလအမျိုးငါတို့ဒီဒါဝိဒ်၌တဘိုးကူများမဆိုင်ဒီရှေဣတာကိုအမွေမခံထိုက်လူအပေါင်းတို့ကိုနေရာသို့သွားကြဟုဆိုသည်ဖြင့်ဣသရေလအမျိုးသားအပေါင်းတို့ဒီဒါဝိဒ်ထံတော်မှထွက်၍ပိကိရတာရှေဘနောက်သို့လိုက်ကြ၏ယူရအမျိုးသားတို့မူကားဂျော်ဒန်မြစ်မှသည်ယေရုရှလင်မြို့တိုင်အောင်ရှင်ပြေ၌စီကပ်ကြ၏ခြေဆုတင်တယ်အဲ့မှာဘာတွေ့လဲအခန်းကြီး20အပိုင်ငယ်1ရောက်လာတော့ဗင်ဂျမိန်အမျိုးသားတွေကဘိခရီဤသားရှေဘဆိုတဲ့အာဒမလူတယောက်ကဒါဝိဒ်ကိုပုံကန်ပါတယ်ဘာကလဲပွဲလန့်သုံးဖြာခင်းပေါ့ပြည်တွင်းစစ်ကြောင့်တိုင်းပြည်မငြိမ်မသက်ဖြစ်နေတဲ့အခါမှာဗင်ဂျမိန်အမျိုးသားရှေဘကတပုံထောက်ပါတယ်သူဘာပြောလဲငါတို့သည်ဒါဝိဒ်၌တဘိုးကူများမဆိုင်ဒါဝိဒ်ရဲ့အခွင့်အာဏာရှိခြင်းကိုသူအတိမမဖြစ်ဘူးပြီးတော့ယေရှဲသားတို့ကိုအမွေမခံထိုက်ဒါဝိဒ်ရဲ့ identity လို့ခေါ်တဲ့ဒါဝိဒ်ရဲ့အကောင်းလဲအဖြစ်တစ်နှစ်ကိုလည်းသူတို့လက်မခံဘူးသူတို့ပုံကန်ခြင်းနဲ့ပြောမယ်ဆိုရင်အဲ့လိုတပုံထားမဲ့သူဟုတ်လားပုံကန်ထားချွမဲ့သူရှိလာတဲ့အခါမှာကျမ်းစာကဘာပြောလဲဣသရေလအမျိုးသားအပေါင်းတို့သည်ဒါဝိဒ်ထံမှထွက်၍ဘိခရိသားရှေဘနောက်သို့လိုက်ကြ၏စဉ်းစားနော်စောစောတုန်းကယူဒတွေနဲ့လာပြီးစကားများတဲ့မင်းတို့ဘာလို့ဘယင်ကိုခိုးပြီးတော့မှငါတို့မသိအောင်ဘယင်ကိုခိုးသွားပြီးယော်ဒန်မြစ်တစ်ဖက်ကိုကူးစေလာလဲဆိုပြီးစကားနာလာထိုးတဲ့ဣသေလလူမျိုးတွေကစကားနဲ့ပဲဆက်ကတ်တာသူတို့ကအသက်တာနဲ့မဆက်ကတ်ဘူးအဲကြောင့်ပုံကံမဲ့သူလည်းရှိကောအကုန်လုံးကပုံကံတဲ့သူဘက်ကိုဝင်စားသွားတယ်ကျမ်းစာကဘာပြောလဲယူဒအမျိုးသားတို့မူကားယော်ဒန်မြစ်မှသည်ယေရုရှလင်မြို့တိုင်အောင်ရှင်ပြန်၌စီးကပ်ကြ၏ဟာယူဒတွေကတော့ဒါဝိဒ်နားမှာကျွန်တော်ပြောတယ်ခုနအာမတလည်းပါတယ်ဒီတစ်ခါတော့အာမတတစ်ခါမားခဲ့ဘူးတယ်ဒါပေမဲ့နှစ်ခါမမားဘူးဣသေလလူမျိုးတွေကကျွန်တော်ထင်ပါတယ်ဆက်မားတယ်ဗျဆက်မားထပ်မားတယ်အဲ့ဒါဒီမှာကျွန်တော်ဖော်ပြထားတယ်လीအာမတရဲ့စက္ကန့်အနံမှုဟာတီကြည်သောစိတ်သဘောနဲ့ဒါဝိဒ်လက်ကိုသူစုပ်ကင်တာဖြစ်တယ်ဒါ220နှစ်မှာဘာစကားလုံးလဲစီးကတ်တယ်ဆိုတဲ့စကားလုံး
ဒီမှာတော့ရှိသမျှနောက်တစ်ခုတော့ပါ၍ခံခန့်ဤနောက်ဒီမှာကျတော့စီကတ်ယူဒအမျိုးသားတို့မူကားတဲ့ဒါဝိဒ်၌စီကတ်ကြ၏ရှိသမျှဆိုတဲ့စကားလုံးကတည်ညွတ်ဒီရှိသောစိတ်သဘောကိုဖော်ပြတယ်။တာ၍ခံခန့်တယ်ဆိုတဲ့စကားရက်ကခံခန့်သောစိတ်သဘောရှိတာကိုဖော်ပြတယ်။စီကတ်ကြ၏ဆိုတာကယူဒလူမျိုးတွေရဲ့ဒါဝိဒ်အပေါ်မှာတည်ကြည်မှုကိုဖော်ပြတယ်။တော့ကျွန်တော်ရသဘောကျတဲ့စကားလုံးလေးရှိတယ်။အဲ့ဒါဘာလဲဆိုရင်ယူဒအမျိုးသားတို့မူကားသေချာနားထောင်မယ်နော်။ယော်ဒန်မြစ်မှသည်ယေရုရှလင်မြို့တိုင်အောင်ရှင်မြင်၌စီကတ်ကြ၏ဟာလေလုယာယော်ဒန်မြစ်မှသည်ကျွန်တော်အားလုံးသိပါတယ်ယော်ဒန်မြစ်ဆိုတာသေခြင်းမြစ်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်တော့ယော်ဒန်မြစ်ကိုကူးတာကကျွန်တော်ဝိညာဉ်ပိုင်းဆိုင်ရာအသက်တာအတွက်ဆိုဘာကိုပုံဆောင်လဲဆိုရင်ကယ်တင်ခြင်းရောက်တဲ့အတွေ့အကြုံကိုပုံဆောင်တာဖြစ်ပါတယ်ယော်ဒန်မြစ်မှသည်ယေရုရှလင်မြို့တိုင်အောင်ဆိုတာပါလေကျွန်တော်တို့ရဲ့ယေရုရှလင်ကဘာမှလဲကောင်းငင်ပါလေကောင်းငင်ယေရုရှလင်မြို့တဲ့ဆိုလိုချင်တာပါလေယုံကြည်သူတယောက်ရဲ့တည်ကြည်ခြင်းဟာယော်ဒန်မြစ်ကိုကူးတယ်ဆိုတဲ့ဘောင်ကန်ဖြစ်တဲ့နေ့ကနေယေရုရှလင်မြို့တိုင်အောင်ဆိုတဲ့ကောင်းကင်ရွှေပြည်ကောင်းကင်နိုင်ငံရောက်တဲ့အထိဖျားသခင်ရဲ့အမှုတော်မြတ်ထဲမှာဖျားသခင်ကိုစီးကပ်ခြင်းနဲ့ကျွန်တော်ကျမတို့ကသစ္စာရှိရမှာဖြစ်ပါလေဘုရားရှင်နာမတားပုံကြည့်ပါစေယူဒလူမျိုးတွေကဘာလုပ်လဲယော်ဒန်မြစ်ကနေတောင်းအရာရှိနေတဲ့ယော်ဒန်မြစ်ယေရုရှလင်မြို့ဒါကျွန်တော်ကတော့ဝิญဉ်ရေးရသင်ခန်းစာအနေနဲ့ကျွန်တော် application အနေနဲ့ကျွန်တော်ပြောတာဖြစ်ပါတယ်ကျွန်တော်တို့အတွက်ဆိုရင်တော့ဘောင်ကန်ဖြစ်တဲ့နေ့ကနေချီဆောင်ခြင်းနေ့ရဲ့အထိကောင်းငင်ရောက်တဲ့အထိဖခင်အမှုတော်မြတ်ထဲမှာကျွန်တော်တို့တည်ကြည်တဲ့စိတ်နဲ့ပါဝင်ဆက်ကပ်ဖို့ဖြစ်ပါတယ်တကြိမ်တစ်ခါမှားခဲ့တယ်ထားလိုက်တော့ကိစ္စမရှိဘူးဒါပေမဲ့ပြန်ဆက်ကပ်ပြီးဟေ့ဆိုရင်တော့အဆုံးထိဆက်ကပ်ဖို့လိုပါတယ်ကဲကျမ်းစာလေးကျွန်တော်ပေးမယ်1 15:58ကျေးဇူးပြုပြီးဖတ်ပေးပါ1 15:58ကောရိန္သုဩဝါဒစာပထမဆောင်အခန်းကြီး15အပိုင်ငယ်58ဖြစ်ပါတယ်ထို့ကြောင့်ငါချစ်တော်ညီအကိုတို့ကျွန်တော်ဒီသခင်တရားရဲ့မှုတော်ကိုဆောင်ရွက်ရအကျိုးကြီးတွေကိုတိမှတ်သဖြင့်တည်ကြည်သောစိတ်နဲ့ပြည့်စုံ၍မလျလျော့မတိမ်ရိမ်မဲလျက်ဖျားသခင်ရဲ့မှုတော်ကိုကြိုးစားအားထုတ်ကြလော့ဟောတွေ့ရနော်မရွေ့လျော့မတိမ်ရိမ်ပဲလက်ဖျားအမှုတော်ကိုတည်ကြည်သောစိတ်နဲ့ထမ်းရွက်ပါလို့တမန်တော်ရှင်ပေါလုကကောရိန္သုမြို့၌ရှိတဲ့အသင်းတော်ကယုံကြည်သူတွေကိုသူတိုက်တွန်းလို့ဆိုတာဖြစ်ပါတယ်။အဲ့မှာဘာစကားလုံးသုံးထားလဲတည်ကြည်သောစိတ်နဲ့အမှုတော်မြတ်ထဲမှာပေါ်ပင်စက္ကတာထက်ရည်တဲ့ငစင်ရိုင်းလို့စက္ကတာထက်ကောက်ယုံပြီးလို့စက္ကတာထက်ကျွန်တော်ဘယ်လိုဖြစ်ဖို့လဲပုံသေးပုံမှန်အဆုံးထိကျွန်တော်စက္ကပ်ဖို့မတမအရေးကြီးပါတယ်။ဒါကျွန်တော်မကြာခဏပြောပြီးပြီကျွန်တော်တို့စက္ကပ်တာဖယားတော်လူမဟုတ်ဘူး။ကျွန်တော်စက္ကပ်တာဖယားလူမဟုတ်ဘူး။တော့တင်းအောင်ဆရာတွေဘက်ကလည်းဗာသိဖို့လိုတယ်။ဓမ္မဝင်ဆောင်တွေဘက်ကလည်းယုံကြည်သူတွေစက္ကပ်တာဖယားကိုစက္ကပ်တာငါတို့ကိုမဟုတ်ဘူး။တချို့လောက်တာတွေရှိတယ်ကျွန်တော်စာလေးတော့ကျွန်တော်ရေးပူးတယ်ကျွန်တော်ဗာပြောပူးလဲဆိုတော့နိုင်ငံတကာဘောလုံးပွဲတွေမှာကြည့်ပါနီးပြတစ်ယောက်ကအကြောင်းမျိုးမျိုးကြောင့်အသင်းပြောင်းသွားရင်ဘာလုပ်လဲထင်တယ်အသင်းဟောင်းမှာကြံခဲ့တဲ့သူ့တပည့်ဟောင်းတွေအသင်းမှာအားကိုးတဲ့သူတွေအားလုံးကသူကနောက်အသင်းကိုဝယ်ခိုင်းပြီးတော့အကုန်လုံးသူစီခေါ်ချသွားတယ်ကြံခဲ့တဲ့အသင်းကတော့စုပ်ပြတ်တတ်ဒါဘောလုံးအသင်းနီးပြတွေလုပ်နေကြသူတို့ပြောင်းတဲ့နေရာမှာသူတို့တပည့်အားလုံးကိုခေါ်သွားတယ်။ဒါပေမဲ့ဝิญဉ်ပိုင်းဆိုင်ရာမှာခေါင်းဆောင်တွေကတော့တင်းအောင်ဆရာတွေကဒါမျိုးမလုပ်သင့်ဘူးနော်။ကိုတပည့်ဟောင်းဖြစ်ခဲ့ဘူးလေဆိုကိုနောက်တကောက်ကောက်လိုက်ခိုင်းဖို့မဟုတ်ဘူး။ဘာပြောဖို့ကောင်းလဲ။နောက်လာတဲ့တင်းအောင်ဆရာအစ်စ်နဲ့တစ္ဆာရှိရှိစက္ကပ်ကြပါ။အရင်ကလိုအခုတော်မြတ်ထဲမှာပျော်ရွှင်ဝမ်းမြောက်စွာပေးဆက်ပါကျွန်တော်ပြောပါမယ်လား။အဲ့မှာမဟုတ်ဘဲနဲ့ကျမတို့ဖះเจ้าမှာလည်းလာတက်ပါဦး။
ကျွန်တော်တို့ဖះเจ้าမှလည်းလာတက်ပါအောင်လက်ရှိဖះเจ้าမှလည်းတပတ်တက်ပေါ့အဲ့လိုမျိုးမလုပ်ရဘူးမလုပ်ကောင်းတဲ့အရာလို့ကျွန်တော်ဒီနေ့ပြောချင်တယ်အလုံးဝမလုပ်ကောင်းတဲ့ဟာဆိုတော့ယူဒအမျိုးသားတွေကျွန်တော်ကြည့်တဲ့အခါမှာအရန်တည်ကြည်တယ်ဗျာသူတို့ဒီလူမျိုးတွေကတော့ကျွန်တော်ထင်တယ်စိတ်ကစားတယ်ဗျာတကယ်သူတို့ emotion သမားတွေဒီခေတ်နဲ့ပြောမယ်ဆိုရင်ပျော်ရင်မှုတော့စောင်းမယ်မပျော်ရင်မှုတော့မစောင်းဘူးပျော်ရင်ဖះเจ้าတက်မယ်မပျော်ရင်ဖះเจ้าမတက်ဘူးပျော်ရင်မိသားလာမယ်မပျော်ရင်မိသားလာမလာဘူးအမိသားလာမလာတဲ့အပတ်ဆိုတာစိတ်ကောက်နေလို့ယောက်ျားကိုစိတ်ကောက်တာလားမိန်းမကိုစိတ်ကောက်တာလားတခုခုပေါ့အပြဿနာတခုရှိပြီကလေးတွေမိသားလာမတက်ဘူးဆိုမိဘနဲ့ရံဖြစ်ထားလို့ကျွန်တော်ဒီပြောမယ်နော်မိတ်ဆွေရဲ့စိတ်ခံစားချက်ကဖះကိုကိုးကွယ်ခြင်းမှာလာပြီးတော့အနောက်ရှက်မဖြစ်ပါစေနဲ့မိသားစုမှာပြဿနာရှိလို့ဆူတောင်းစည်းဝေးမှာမပါနိုင်တာမိသားစုမှာပြဿနာရှိလို့စုမတောင်းချင်တာဒါခမရတော်ကြီးကိုဖះကိုမထီမဲ့တဲ့လုပ်ရဖြစ်တယ်ဗျာမိသားစုမှာဘလောက်ပဲအစင်မပြေမှုရှိမိသားစုအစင်မပြေမှုဟာစက်ကတ်တယ်ဘာမှမဆိုင်ဘူးနော်ဒါကြောင့်မိတ်ဆွေနဲ့ဖះနဲ့ကြားထဲမှာရှိတဲ့ဆက်ဆံရေးမှာမိသားစုကြောင့်ဖြစ်တဲ့စိတ်ခံစားချက်ကဝင်လာတယ်ဆိုရင်မိတ်ဆွေစိတ်ခံစားချက်ကဖះထက်ကြီးသွားလို့ဖြစ်လိမ့်မယ်ဝင်လာပါစေနဲ့အဲ့ဒါသူချေဖះเจ้าမှာဘာလို့မလာလဲဒီလူနဲ့မတည့်လို့မိတ်ဆွေဒီလူကိုစက်ကတ်တာမဟုတ်ဘူးနော်ဖះကိုစက်ကတ်တာဖះကိုစက်ကတ်တာဒါကြောင့်ကျွန်တော်ဒီနေ့တိုက်တွန်းပေးရစီအာမတကိုပုံသက်တည်ယူအောင်ယူဒလူမျိုးတွေကိုပုံသက်တည်ယူအောင်သူတို့ဒီယော်ဒန်မြစ်ကနေယေရုရှလင်အထိဒါဝိဒ်ရှင်ဘုရင်၌စီကတ်တယ်နော်ကျွန်တော်လည်းဘုရင်ယေရှုကိုဘောင်းငယ်ဖြစ်တဲ့နေ့ကနေကောင်းကင်နိုင်ငံရောက်တဲ့နေ့အထိကျွန်တော်တို့စီကတ်ကြပါစို့ဘုရားရှင်နာမှာတာရေးပုံကြည့်ပါစေဒါအရင်ကြီးတယ်ဒါကြောင့်ဒါဝိဒ်ကလက်ကမ်းနဲ့နှွေးထွေးစွာအာမတကဒါဝိဒ်လက်ကိုယုံကြည်စွာကိုင်းတယ်သူဘာသိတယ်ဒါဝိဒ်ငါ့ကိုအချိုတတ်ပြီးလောက်ကြံမှာမဟုတ်ဘူးငါ့ကိုအချိုတတ်ပြီးတနေ့နေ့ကျရင်ငါ့ကိုပညာရှိနည်းနဲ့ညှင်းဆဲမှာမဟုတ်ဘူးသူသိတယ်ဒါဝိဒ်ကိုသူယုံကြည်တယ်ဒီနေ့ချက်တော်မိတ်ဆွေဒါဝိဒ်လိုအသွေးသားနဲ့ရှိတဲ့လူတော်မှာတလောက်သဘောထားကြီးတယ်ဆိုရင်ကျွန်တော်တို့ကိုးကွယ်တဲ့ဖန်ဆင်းရှင်ဘုရားဟာပြောစရာမရှိတော့ပြီးကျွန်တော်ဒီအကြောင်းလေးကိုအဆုံးသတ်မှာပြောပါမယ်ကဲတတိယခေါင်းစဉ်ကိုကျွန်တော်သွားရအောင်တတိယခေါင်းစဉ်ကိုကျွန်တော်ဘယ်လိုမှတ်ထားလဲဆိုရင်တည်မြဲတည်စေပြန်ဖို့ရန်မနာလိုသောစိတ်ကြောင့်လက်သင့်မခံသူကဲကြိုဆိုသောဒါဝိဒ်နဲ့အကြိုဆိုခံလိုက်အာမတကြားမှာအစဉ်ပြေနေပြီစိန်ကောင်းကြောက်ကောင်းရောင်းဝယ်တဲ့နေရာမှာစေးရိုးတယ်ဖြစ်တဲ့ဗိုလ်ချုပ်ရွာဘာကကန့်လန့်ပါလာတာကဲကြည့်ရအောင်အဲ့ဒါလေးတည်ငြဲတည်စီပြန်ဖို့ရန်မနာလိုသောစိတ်ကြောင့်လက်သင့်မခံသူနံပါတ်3ဖြစ်ပါတယ်တကယ်တော့အဗက်ရှလုံရေးတော်ပုံမှာအဓိကခံစားရတာဒါဝိဒ်ပါအားလုံးကဒါဝိဒ်ကိုတက်ကက်ထားပြီးလုပ်တာဖြစ်တယ်ယူဒဗိုလ်ချုပ်ရွာသားတို့အဘိရှဲတို့အဓိကထားတာမဟုတ်ခေါင်းဆောင်ဖြစ်တဲ့ဒါဝိဒ်ကသူတို့ရဲ့ပြစ်မှတ်ဝိဒ်သူတို့ချိန်မုန်းချင်တာဒါဝိဒ်တခြားလူတွေကိုသူတို့အဓိကစိတ်ဝင်စားမှုဒါဝိဒ်ကိုပဲစိတ်ဝင်စားတာကျွန်တော်ဒီနေ့ပြောချင်တာအစော်ကားခံရတဲ့ကာယကံရှင်ဖြစ်တဲ့ဒါဝိဒ်ကတော့တလောက်နှလုံးသားကျင်ဝန်းစွာနဲ့သူ့ကိုပုံကန်ထားကြွားခဲ့တဲ့အာမတအပါအဝင်ဣသေလလူမျိုးတွေကိုသဘောထားကြီးကြီးနဲ့လက်ကမ်းကြိုတာကိုဘေးနားကနေမရှုစိတ်တဲ့သူကဘာလို့လဲဆိုရင်ဗိုလ်ချုပ်ရွာဘာဖြစ်ပါတယ်ဗိုလ်ချုပ်ရွာဘာကမနာလိုစိတ်အရန်ကြီးတဲ့သူဘာနဲ့သွားတူလဲဆိုရင်လုကာ15မှာကျွန်တော်တို့တွေ့လိမ့်မယ်နော်ကျွန်တော်ကျမ်းချက်ပဲပြောလိုက်မယ်လုကာ15အခန်းငယ်20ကနေ24မှာအားလုံးသိပါတယ်သားနှစ်ယောက်ရှိတယ်အဖေမတည်သေးဘူးအငယ်လုတဲ့သားကအမွေတောင်းတယ်အမွေတွေရပြီးတော့တနေ့တကြီးကိုထွက်သွားတယ်ဝေးသောပြည်ကိုသွားတယ်
3ဖြုံးတယ်နောက်ဆုံးကုန်းကောက်ဆရာမကြံမင်းနဲ့ဝက်ကြောင်ရတဲ့ဘဝဝက်စားတဲ့ပဲတောက်ကိုစားချင်တဲ့ဘဖြစ်တဲ့ဘဝနဲ့သူခါသီးစွာဖြတ်တန်းနောက်ဆုံးမစင်းစားလဲအဖေအိမ်ပြန်ပြီးတော့မှငါနေမယ်ဆိုရင်အခုဘဝထက်ပါတယ်အခုငါနေနေရတဲ့ဘဝငါဖေအိမ်ကအစီခံကြုံနေထက်တော့နှိမ့်ကြနေပြီအဖေအိမ်ပြန်မယ်အဖေငါ့ကိုပါအနေနဲ့လက်မခံမဲနဲ့ကျွန်အနေနဲ့လက်ခံမယ်ဆိုတော့ငါကျင်တတ်တယ်ဆိုပြီးသူပြန်သွားတာဖြစ်တယ်အဖေကသူ့သားထင်တယ်လို့မဟုတ်ဘူးဗျသူ့သားကိုသားအနေနဲ့ပဲပြန်လက်ခံတယ်သားအနေနဲ့ပဲလက်ခံတယ်အဲ့ဒါကိုမကျင်တတ်တာဘာတူလဲအကိုဖြစ်ပါတယ်အကိုကလေထဲကနေပြန်လာတဲ့အခါမှာအိမ်မှာပွဲကျင်းပတာတွေ့တဲ့အခါမှာစနင်းလာတယ်နောက်ဆုံးညီငယ်ပြန်လာတာကိုအဖေကကြိုဆိုတဲ့ပွဲမှန်းသိတဲ့အခါမှာအရာစိတ်ဆိုးတယ်ပေါ့အရာစိတ်ဆိုးတယ်အဲ့နဲ့သားကြီးစိတ်ကောက်ပြီးအိမ်ထဲဝင်လာတဲ့အခါမှာအဖေကသားကြီးကိုအိမ်ပြန်မှာထွက်ပြီးစကားပြောတဲ့အခါမှာသားကြီးကပါပြောတယ်အဖေပေါ်မှာသစ္စာမဲ့သွားတဲ့အမွေတောင်းမိတဲ့ကြီးကိုထွက်သွားပြီးပြည်တစားနဲ့ပျော်ပါတဲ့သားငယ်ပြန်လာတဲ့အခါမှာဒါမျိုးတွေလုပ်ပေးတယ်အင်္ဂလိပ်မှာဆိုကျမ်းတယ်ဗျဒိုင်ဆန်မြန်မာမှုပြောဆိုခမားကြီးသားပြန်လာတော့ခမားကြီးသားပြန်လာတော့ခမားကစိတ်သက်ပေးတယ်အဲတော့တပ်ပေးတယ်ကျွန်တော်အတွက်ကြတော့စိတ်တကောင်တော့မှမပြင်ဆင်ပေးဘူးလားဆိုတော့မှသူကဆွဆွဲတာဖြစ်ပါတယ်ကျွန်တော်အဲ့ဒါလေးကိုဖတ်ပေးမယ်သားကြီးရဲ့ပောက်ကွဲမှုကိုကျွန်တော်တစ်ချက်လောက်ဖော်ပြပေးချင်ပါတယ်ရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး15မှာ29မှာတာအကြီးကလည်းအကျွန်ုပ်ဒီကာလတာရှည်စွာအဘကိုအစေခံပါပြီအဘရဲ့အလိုကိုတခါမျှမလွန်ကျူးပါတိုးတော်လည်းအကျွန်ုပ်ဒီအဆွေတို့နဲ့အတူပျော်မွေ့ခြင်းကိုပြုစီခြင်းကအဘဒီစိတ်ကလေးတကောင်ကိုတခါမျှမပေးပြည်တစားမိန်းမတို့နှင့်ပေါင်းဖော်၍မိမိဥစ္စာကိုဖြုံသောဤသားငယ်ရောက်လာသောအခါမူကားအဘဒီစူအောင်ကျွေးသောနွားကလေးကိုတတ်လေပြီးတကားဟုဆို၏အငယ်ကောင်ပြန်လာမှပဲအကြီးကောင်ရဲ့စိတ်ပုတ်စိတ်ရုပ်တွေဘူးပေါ်သလိုပေါ်လာတယ်ကျွန်တော်မြင်တယ်ဘိုးချုပ်ရွာပါလေအဲ့တိုင်းပါပဲဦးလေးဒါဝိဒ်နားမှာစစ်မှုထမ်းနေတယ်သစ္စာရှိသူသစ္စာရှိမှုကလည်းကျွန်တော်မြင်ပါတယ်ဘယ်တော့မှအတိုင်းဆိုလည်းဖြစ်နိုင်တယ်မှားထားတဲ့အမတပြန်လာမဲ့အချိန်မှာဒါဝိဒ်ကကြိုတဲ့အခါမှာရွာဘမကြည်နပ်ဘူးဘာနဲ့သွားတူလဲဒါဝိဒ်ပြောတဲ့စကားထဲမှာပါလဲရွာဘကိုစားမင်းဟာအစင်ကိုချုပ်ဖြစ်ရလိမ့်မယ်ဣတိလတမတော်မှာအဲ့စကားကဓမ္မသစ်နဲ့ကျွန်တော်ချိန်ထိုးပြီးပြောမယ်ဆိုရင်သားငယ်ပြန်လာတဲ့အခါမှာအဖေနွားတက်ပေးတာကိုပါကြီးကအကြီးကျယ်ပောက်ကွဲသူပဲဘိုးချုပ်ရွာဘပောက်ကွဲပါလိမ့်မယ်မကျင်တတ်ဘူးမကျင်တတ်တဲ့အတွက်ကြောင့်အဲ့ဒီခုနကကျွန်တော်ပြောတဲ့ရှေဘပုံတံမှုဖြစ်တဲ့အခါမှာဣသေလလူမျိုးတွေကရှေဘကိုနှိမ်နှင်းဖို့သွားတဲ့စစ်စင်ရေးမှာလမ်းခုလက်မှာဘိုးချုပ်ရွာဘကဘာလုပ်လိုက်လဲဆိုရင်ညီကိုဖြစ်ရောင်ဆောင်ပြီးတော့အာမတကိုသူလောက်ကြံတပ်ဖြတ်လိုက်တာဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်ဖော်ပြပေးခြင်းနဲ့အမှဘာလို့သူအာမတကိုတိုက်ရတာလဲမိမိထက်သာ၍ဖြောင့်မတ်ကောင်းမြတ်သောကြောင့်လက်သင့်မခံနိုင်သူ့ထက်တော်နေတဲ့အတွက်ကြောင့်သူလက်မခံနိုင်မိမိထက်သာ၍ဖြောင့်မတ်ကောင်းမြတ်သောကြောင့်လက်သင့်မခံနိုင်ဘူးသူ့ထက်တော်နေတဲ့အတွက်ကြောင့်လက်ခံလို့မရအဲ့ဒါကိုကျွန်တော်ကျမ်းစာအထောက်ထားလေးနဲ့ပေးခြင်းနဲ့300အခန်းကြီး2အပိုက်ငယ်32ဖြစ်ပါတယ်300 32မှာအဲ့ဒါတွေ့ရလိမ့်မယ်300 32ချက်လောက်ကြည့်အောင်ကျေးဇူးပြုဖတ်ပေးပါသူဒီမိမိထက်သာရဲ့ဖြောင်းမှတ်ကောင်းမြတ်သောသူဣသရေလဘုချုပ်နေရဤသားအာဗနာနှင့်ယူဒဘုချုပ်ရှေတာဤသားအာမတကိုငါခမဲတော်ဒါဝိမသိပဲတိုက်၍ဓာနှင့်တတ်သောအဖြစ်ကိုထာဝရဘုရားသည်သူ၏ခေါ်ပေါ်သို့တက်ရောက်စေတော်မူ၏ယေရှုတင်တယ်ဆိုတော့ဒီနောက်ကျောမှာဒုတိယစာမျက်နှာမှာကျွန်တော်ပေးထားတဲ့အရာလေးရှိပါတယ်
သူကဘာလုပ်လဲဆိုရင်ပထမမှာသူတတ်လိုက်တဲ့ပုံကိုအာဗနာဖြစ်ပါတယ်အာဗနာကျွန်တော်အားလုံးသိတယ်ရှောလူနဲ့ညီကိုတဝမ်းခွဲတော်တယ်ဣသရေလတမတော်မှာဟိုချုပ်တယောက်ဖြစ်တယ်ဒါဝိနဲ့ရှောလူဟလာပြိုင်ဘက်တွေဖြစ်လာတဲ့အခါမှာရှောလူသားနဲ့ဒါဝိနဲ့ပြိုင်ဘက်အဖွဲဖြစ်လာတဲ့အခါမှာသူကရှောလူသားဣရှဘောရှက်ကိုထောက်ခံပြီးတော့မှဣသရေလနိုင်ငံမှာရပ်တည်ခဲ့တဲ့ဟိုချုပ်တယောက်ဖြစ်ပါတယ်နောက်ပိုင်းမှာတော့အာဗနာကိုဟလာသဘောကျပြီးတော့မှဒါဝိဘက်ကိုဗက်ပြောင်းလာဖို့ဖြစ်တဲ့အခါမှာဘုချုပ်ရွာဘကအာဗနာကိုတတ်လိုက်တာဖြစ်ပါတယ်အဲကြောင့်ကျမ်းစာမှာဆောစောပြောထားတယ်လေဣသရေလဘုချုပ်အာဗနာပဲဖြစ်ဖြစ်ယူဒဘုချုပ်အာမသကိုပဲဖြစ်ဖြစ်ဘုချုပ်ရွာဘဘာလို့တတ်ရလဲဆိုရင်ဘုံကိုလာထိနိုင်ငယ်ဆိုတာကို तू မြင်တဲ့အတွက်ကြောင့်ဖြစ်တယ် तू မကြိုက်ဘူးတရားကသူ့တဲ့ယာဒူးကြီးတယ်တရားကသူ့တဲ့ယာဒူးငယ်တယ်အငယ်ကသူ့အပေါ်တက်လာမယ်ဟိုအကြီးကလည်းဟိုဘက်နိုင်ငံနဲ့ဒီဘက်နိုင်ငံပြန်ပြောင်းလာရင် तू ငကိုတွေကသူ့ဆရာကသူ့ငကိုနေရာကိုပြန်ယူမှ तू မလို့ချင်ဘူးအဲကြောင့်ဘုချုပ်ရွာကဘာလုပ်လဲသူအပေါ်ကအကြီးကိုလည်းတတ်တယ်သူအောက်ကနေသူ့နေရာကိုတက်လာမယ်အငယ်ကိုလည်းသူတတ်ပြစ်လိုက်တယ်ဒါဒီမှာရေးထားတယ်မိမိထက်သာ၍ဖြောင့်မတ်ကောင်းမြတ်သောကြောင့်လက်သင့်မခံနိုင်တနည်းအားဖြင့်ပြောမယ်ဆိုရင်ကျွန်တော်အပေါ်မှာရေးထားသလိုတည်မြဲတည်စေပြန်ဖို့ရန်မနာလိုစိတ်ကြောင့်မနာလိုစိတ်ကိုကျမ်းစာပညာရှင်တွေကဘယ်လိုခေါ်လဲဆိုရင်မနာလိုခြင်းသည်ကြောက်เสียကောင်းသောမကောင်းဆိုပါ monster လို့ပြောပါတယ် terrible monster အရင်ကြောက်เสียကောင်းတယ် jealousy ကကျွန်တော်ခေတ်စကားမှာတော့ဂျီဝင်တယ်ပြောတာเนาะဂျီဝင်တယ်နောက်မနာလိုတာမနာလိုခြင်းကိုကျွန်တော် dictionary မှာကြည့်တဲ့အခါမှာဗာပြောလဲမနာလိုခြင်းဆိုတာတဲ့တစုံဆိုင်မှုကိုရယူလိုစားချက်ကြောင့်မပျော်ရွှင်ခြင်းသို့မဟုတ်ဒေါသထွက်ခြင်းတခါမှဖြစ်ဖြစ်တစ်ခုကျွန်တော်ကြားဘူးတယ်ဒါကကျွန်တော်တို့လွန်ခဲ့တဲ့10နှစ်ကျော်လောက်ဖြစ်မယ်နဲ့တူတယ်အင်းစိန်မြို့သစ်လေးလမ်းမှာကျွန်တော်မိသားစုတစ်ခုသွားဥဆောင်ရတယ်ကိုအောင်ကျော်မိုးတို့ရဲ့ဖခင်အိမ်ကလာဖြစ်တယ်အဲ့မိသားစုကျွန်တော်သွားဥဆောင်တဲ့အခါမှာကိုအောင်ကျော်မိုးရဲ့ဖခင်ကအရင်တုန်းကဒီတရားစီရင်တဲ့အခန်းကဏ္ဍမှာသူကပါဝင်ခဲ့တယ်အင်းစိန်မြို့နယ်မှာသူပြောပြတဲ့အဖြစ်အပျက်လေးကျွန်တော်ဒီနေ့ဒီနားထဲမှာကြားနေတယ်သူပြောလဲမိသားစုနှစ်စုရှိတယ်တဲ့တိမ်နဲ့ဒလွယ်ခုတ်ပေါ့မျက်စောင်းထိုးလေးတစ်ဖက်အိမ်ကချမ်းသာတယ်ပတ်စံရှိတယ်တစ်ဖက်အိမ်ကဆင်းရဲတယ်ဖြစ်ချင်တော့ဟိုဘက်အိမ်ကကလေးနဲ့ဒီဘက်အိမ်ကကလေးကကြောင်းနေပဲတငယ်ချင်းအဲ့တော့ကျွန်တော်မှတ်တာမမိုင်း9တန်းလား10တန်းလားလူပြပေါက်လေးတွေပေါ့နှစ်ယောက်လုံးဘာပြဿနာတက်လာလဲဆိုရင်ချမ်းသာတဲ့မိသားစုကတော့ပတ်စံချမ်းသာပြီမဲ့ဆင်းရဲတဲ့မိသားစုပေါ်မှာသူတို့အနိုင်မချင့်ဘူးနော်ပေါ်ယူပဲဒါမဲ့ဆင်းရဲတဲ့မိသားစုအဖေအမေပဲဖြစ်ကလေးပဲဖြစ်ဘာဖြစ်လာဆိုရင်အဲ့ချမ်းသာတဲ့မိသားစုကသားကိုသူတို့ကမနာလိုဖြစ်လာမနာလိုမှုကအရန်ကြောက်စရာကောင်းနောက်ဆုံးဘာလုပ်လဲအဲ့ကလေးကိုသူပြန်ပြီးဆွဲလိုက်တယ်ဖမ်းထားလိုက်တယ်ဗျာဖမ်းထားလိုက်တော့မှခုနကပါဇက်ထဲမှာအဝတ်တွေပါထည့်ကျိုးတွေပါတုပ်အဲ့ကလေးကသနာဟုတ်ကောင်းတယ်နော်ဒီဘက်သူ့တငယ်ချင်းအိမ်မှာအချုပ်ခံလိုက်ရတယ်သူ့မိဘတွေအိမ်ရှိကသူ့ကိုလိုက်ရှာနေတာစိုးရင်ပူပန်မှုနဲ့သူငိုယိုပြီးသူမြင်နေရတယ်ဘာမှလုပ်လို့မရဘူးဒီမှာသူ့ကိုချုပ်ထားတာဘက်ကထင်တော့မထင်ရက်ဘူးဗျာတငယ်ချင်းအဖေမေကတငယ်ချင်းကိုယ်တိုင်ကတငယ်ချင်းအဖေမေကဒီလိုမျိုးလှုပ်ရက်မယ်လို့မထင်တာနောက်ဆုံးတတ်ပြစ်လိုက်တယ်ဗျာတတ်ပြီးတော့ဘလောက်တောင်ရက်ဆက်လဲဆိုရင်အင်သားတွင်အစ်စ်ကိုတူးဒီမှာဒီတိုင်းထည့်တယ်ဆိုရင်သူများတွေ့မှာကြောက်လို့အင်သားတွင်အစ်စ်ကိုတူးပြီးတော့မှမြေကြီးတဲကိုဆင်းပြီးတော့မှဂျားမှာအခေါင်းထဲကလိုင်ပေါက်ဖောက်ပြီးတော့အခေါင်းကိုထည့်အပေါ်ကသူများလာစစ်စေးရင်မမြင်ရဘူးနောက်မှအဲ့အဖူပေါ်သွားတယ်ပေါ်တော့စစ်စေးလိုက်တော့အဲ့လူတတ်မှုဖြစ်ရတဲ့အဓိကအကြောင်းခံကတော့မနာလူလို့သူတို့ကလေးဝစ်ကောင်းစားလာဝစ်တာမုတ်ဘိုးတွေအများကြီးရလာကြည်ရှင်ကောင်းကောင်းနေနိုင်တာသူတို့မကြည်နပ်ဘူးအဲ့တော့တတ်ပြလိုက်တယ်အဲ့ကြောင့်မနာလူချင်းဆိုတာတစုံတဦးဤပိုင်ဆိုင်မှုကိုရယူလိုသောခံစားချက်ကြောင့်မပျော်ရွှင်ခြင်းသို့မဟုတ်ဒေါသထွက်ခြင်းဘုချုပ်ရွာပါအာမတပြန်လာကြတဲ့ကရှောလူထောင်ဒါဝိအတောင်းဆိုတဲ့စကားကိုမိမတွေက
တချင်းဆိုပြီးတော့ပြောတဲ့အခါမှာရှောလူစိတ်မကျေနပ်တယ်လို့အခုလေဘိုးချုပ်ရွာဘကိုစားမင်းဘိုးချုပ်မင်းအစဉ်ဖြစ်မယ်ဆိုတဲ့စကားဟာဘိုးချုပ်ရွာဘအတွက်တော့ဆွတ်ဆွတ်ခွန်အောင်နာတာဖြစ်ပါသူ့နှလုံးသားဓာတ်နဲ့မှုန်းတယ်လို့ပဲဗျာလုံးဝမကျေနပ်ဘူးအဲကြောင့်မိမိတဲ့တာ၍ဖြတ်မှတ်ကောင်းမြတ်သောကြောင့်လက်သက်မခံနိုင်ဘူးဒုတိယမှာမိမိတဲ့တာ၍ဖြတ်မှတ်ကောင်းမြတ်သောကြောင့်လောက်ကြတယ်နှစ်ရာအခန်းကြီး20ရှစ်ကနေ73ရှစ်ကနေ73ဒီပေါ်မျိုး၌ရှိသောကြောက်ကြီးတို့ရောက်ကြသောအခါအာမတသည်သူတို့ရှိသူရွာသားသည်မိမိစီလျက်ထိုကစီပေါ်မှာလည်းဓာတ်တအိမ်နှင့်တကွဆွဲလက်ထား၏သွားစင်နှင့်ဓာတ်သည်ရှောင်းရကြ၏ရွာသားကလည်းလာနဟန်ဆောင်ရက်လက်ရပန်းနှင့်အာမတ၏မိုးစေကိုကာ၏လဝဲပန်း၌ကင်ထားသောဓာတ်ကိုအာမတပြီးတော့ကြောင့်ဝမ်းကိုထိုး၍အူကိုမြေပေါ်မှာချ၏ထက်၍မထိုးတော့လဲအာမတသိလေရွာသားနှင့်ညီအပိရှဲသည်ဗီကရီသာနာမရွာမတူဖြစ်လေအဲ့တော့အာမတသည်မိမိအသွေး၌လူလျက်ရှိကိုပေါင်းတို့သည်ရှဲ၍နေကြသည်ကိုရွာသား၏လူမြင်သောအခါအာမတကိုလမ်းမကရှိ၍လေပင်တို့ရွှေ့ပြီးလျက်အဝတ်နှင့်ပုံသည်ထို့သို့လမ်းမကရွှေ့ပြီးမှလူအပေါင်းတို့သည်ရွာသားနှင့်အတူဗီကရီတာရှိဘာကိုလိုက်သွားကြ၏ဟုတ်ပြီအဘရှလောင်ရေတော်ပုံပြီးတော့မရှင်းမနှောင်းပဲဗျအခုရှေဘရဲ့ပုံကံမှုအဲ့ဒီပုံကံမှုကိုနှိမ်နင်းဖို့ရန်အတွက်ကျွန်တော်မြင်ပါတယ်ဒါဝိဒ်ကသူယုံကြည်ရတဲ့သူ့ရဲ့အယိုးတော်ဝင်အသားတော်ဝင်ဖြစ်တဲ့ယူဒစစ်တပ်တွေကိုဆေလွတ်တဲ့အခါမှာစောစောကဘိုလ်ချုပ်အာမတလည်းရွာသားတို့ညီကိုတွေနဲ့အတူတူစစ်မြေပြင်ကိုပါသွားတာဖြစ်တယ်အဲ့ခါမှာဘာလုပ်လိုက်လဲလမ်းခုလက်မှာမာကြီးလာငါညီတကယ်တော့မေးချင်တာမဟုတ်ဘူးတော့ယူဒရှကာတို့အနန်းဟာပြတ်တော်ရောင်းစားဖို့ဖြစ်တယ်လို့ဘုံချုပ်ရွာသားရဲ့အာမတကိုနန်းတဲ့အနန်းဟာလေအာမတရဲ့အသက်ကိုဇီဝင်ချုပ်ဖို့ဖြစ်ပါတယ်မာကြီးလာငါညီဆိုတော့ဟောလည်းတကယ်ရိုးရိုးသားသားပဲလေညီကိုလိုပဲထင်တာနန်းတဲ့အခါမှာလက်တစ်ဖက်ကမုတ်စိတ်ကိုဆွဲတယ်တစ်ဖက်ကဓာတ်နဲ့ထိုးလိုက်တယ်အာမတဆုံးသွားပါတယ်ကျွန်တော်ပြောချင်တာပါလေဒီလူတက်မှုဘယ်ကလာလဲမနာလို့ချင်းကြောက်ဒါကြောင့်ဓမ္မပညာရှင်တွေပြောလေ division လို့ခေါ်တဲ့ကွဲပြားခြင်းဟာတဲ့ the child of jealousy division is the child of jealousy ကွဲပြားခြင်းဆိုတာတဲ့မနာလိုခြင်းရဲ့သားသမီးတဲ့အသင်းတော်ထဲမှာအမှုတော်ထဲမှာမနာလိုမှုတွေများလာရင်အချင်းကြားထဲမှာစိတ်ဝမ်းကွဲစရာတွေများလာတယ်မနာလိုခြင်းဆိုတာအမတန်မှကြောက်စရာကောင်းတဲ့မကောင်းဆိုးပါဖြစ်တယ်ကျမ်းစာထဲမှာကာယိနအာဗီလကဘာဦးကျမ်းခန်းကြီး၄အပိုင်ငယ်1ကနေခုမိတ်ဆွေပြန်ဖတ်ကြည့်ပါညီပူဇော်တဲ့ရစ်ကိုဖခင်လက်ခံပြီးအကိုပူဇော်တဲ့ရစ်ကိုဖခင်ကပမာဏမပြုတဲ့အခါမှာအကိုကညီပေါ်မှာ jealous ဖြစ်တယ်မနာလိုတယ်ညီကိုတပ်ပစ်လိုက်တယ်ဘယ်တော့ကြောက်စရာကောင်းလဲမနာလိုတဲ့စိတ်ဒီမနာလိုတဲ့စိတ်အသင်းတော်ထဲမှာအမှုတော်ထဲမှာရှိနေရင်အကျန်းအန်တရများပါပဲကပောက်39မှာယောသကိုသူ့ဖေကအစင်းတရံထူးဆန်းဒီမနာလိုမှုကတော်တော်လေးကိုလူမှုအတိုင်းဝိုင်းကိုပျက်စီးစေတာဖြစ်ပါတယ်အားကြောင့်မနာလိုမှုရှိတဲ့နေရာမှာကျွန်တော်တက်ရှင်တော်ဝိညာဉ်တော်အလုံးလုံးလို့မရဘူးအားကြောင့်ကျွန်တော်နှလုံးသားထဲမှာမှတ်ကြုံထားဖို့လိုလဲဆိုရင်တစုံတယောက်သောသူကိုဖျားသခင်ကဟလာမဆာထားတဲ့အရာကိုနဲ့မှမဆိုင်တာရှင်ပေါလုပြောသလိုပေါ့ဖျားသခင်ယေရှုတော်အပြင်ငါဖြစ်သည့်တိုင်းငါဖြစ်တယ်ကိုကောင်းကြီးနဲ့ကိုပဲလေသူ့ကောင်းကြီးနဲ့သူကိုကောင်းကြီးနဲ့ကိုသူ့ကောင်းကြီးကိုလည်းကိုမနာလို့ဖြစ်စရာမလိုဘူးကိုကောင်းကြီးကိုလည်းသူများမနာလို့ဘူးလည်းမဟုတ်ဘူးကိုကောင်းကြီးနဲ့ကိုပဲတခါကျွန်တော်တို့ငါကောင်းကြီးကိုကြည့်သူများအောင်မနာလို့ဒီဘူးဗျကိုကောင်းကြီးဒါကြောင့်ဆရာဦးလက်မြင့်တရားဟောတော့မှကျွန်တော်တစ်ခေါက်ကြားလိုက်တယ်
နနဲ့တိုင်းခရုဏာတိကိုခံစားရတယ်လို့ပြောတဲ့အခါမှာယုံကြည်သူတရားခရုဏာကမတူဘူးတဲ့ရှိတဲ့ကျယ်တွေလိုပဲကောင်းကင်မှာရှိတဲ့ကျယ်တွေရဲ့တိဆောက်ပုံအနေအထားနဲ့မတူတယ်လို့ပဲယုံကြည်သူတယောက်ချင်းဘုရားရှင်ပေးထားတဲ့ခရုဏာတိတ်ကလည်းကွဲပြားခြားနာတဲ့သူ့ကိုကြတော့ခရုဏာတိတ်တစ်မျိုးကျွန်တော်ကြတော့သူ့လိုမပြောလို့မရဘူးမပြောလို့မရဒါဘုရားသခင်ရဲ့စီစဉ်မှုတွေပဲဖြစ်ပါတယ်ဒါဘိုးချုပ်ရွာပါဘာဖြစ်လဲမနာလိုလားအားကြောင့်တကယ်တော့တတိရှိရင်ဗျာမင်းနဲ့ငါနဲ့ချမယ်ကွာတယောက်ချင်းမင်းလည်းယောက်ျားငါလည်းယောက်ျားဒါချင်းရှင်ခုတ်ရမှာတတိရှိတယ်ဆိုရင်မင်းကငါကြည့်လို့မရဘူးအာမသားမင်းတို့ဒါဝိလက်ခံပြီးမှငါလက်ခံလို့မရဘူးဒါကြောင့်မင်းနဲ့ငါနဲ့လောကမှာတယောက်မရှိမှပဲအဆင်ပြေမယ်ချပြရမှာမလုပ်ဘူးမိမကြည့်မိမကြံမလုပ်လိုက်တယ်နေကောင်းလားညီလေးပါဇက်ကနေကောင်းလားညီလေးလက်ကမုတ်စိတ်ကင်လိုက်ပြီးဒါနဲ့ငဘေးမှာထိုးလိုက်အာမတတနာပါတီးသွားတယ်နော်အာမတအလောင်းကိုအဝတ်နဲ့ဖုံးတယ်ဒါပေမဲ့အာမတကိုတတ်တဲ့လူတက်မှုကြီးကိုတော့ဖုံးလို့မရပါနောက်ဆုံးဘိုးချုပ်ရွာပါအသက်ခံရတဲ့အဓိကအကြောင်းဒါဝိသိတယ်နော်ဒါဝိမပြောဘူးဒါဝိဒီတိုင်းတိတ်လေးပဲနေတယ်ဒါပေမဲ့ဒါဝိဘုံတော်ဝင်စားပြီးရှောလမုန်ဒါဝိဘုံတော်ဝင်စားခဲ့သူ့သားမှာထားပြီးသားဒီလူကိုအေးစစ်စစ်မရဏမသွားခိုင်းနဲ့ဒါဝိသိတယ်ဘိုးချုပ်ရွာပါလို့လူကိုရှောလမုန်ဆက်ပြီးတော့နိုင်ငံထဲမှာထားရင်မွေခွေးကပိုက်ပိုက်တယ်လို့ပဲတိုင်းမျိုးဒုက္ခဘိုးချုပ်ရွာပါကိုပညာသားပါနဲ့ဟလာမာခဲ့တာဖြစ်တယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာကမိမိထက်သာ၍ဖြောင့်မတ်ကောင်းမြတ်တဲ့အတွက်ကြောင့်သူလက်မခံနိုင်ဘူးမိမိထက်သာ၍ဖြောင့်မတ်ကောင်းမြတ်တဲ့အတွက်ကြောင့်သူဘာလို့လဲလောက်ကြံဖြစ်လိုက်တာဖြစ်ပါတယ်ဆိုတော့ဒီအဖြစ်အပျက်၃ခုကိုကျွန်တော်အနှစ်ချုပ်မယ်ဆိုရင်ဖခင်ကတော့ဗာပြောတယ်တတိလစ်ပြီးတော့တခုခုမှားထားတဲ့လူရှိရင်မင်းတို့ကသဘောထားကြီးကြီးနဲ့သူ့ကိုငကိုတိုင်းပဲပြန်လက်ခံပါမဆာပါကူညီပါဖေးမပါတွဲခေါ်ပါဖခင်ရဲ့နေရာမှာဖခင်ရဲ့နှလုံးသားဒါဝိဒ်ကဖခင်သခင်တတ်မှတ်တဲ့အတိုင်းပြထွေးစွာလက်ကမ်းပေးတယ်အာမသားကလည်းမှားထားတဲ့လူတယောက်တည်းပေမဲ့နှွေးထွေးစွာလက်ကမ်းလာတဲ့ဒါဝိဒ်ရဲ့လက်စုပ်ကင်တယ်သူရဲ့စုပ်ကင်မှုမှာတလုံးတော်ပြီးဖြစ်ချင်းခံခန့်ချင်းတီကြည်ချင်းတွေပါတယ်လက်ကမ်းတဲ့လူနဲ့လက်ကိုစုပ်ကင်တဲ့လူကပလဲပနံသိနေပြီမဲ့စေယိုးတဲ့ကြီးရွာပါကဘာဖြစ်လဲမရှုစိတ်ဘူးပြမကျင်တတ်ဘူးအဲ့ကြောင့်ဘာလို့ပြစ်လိုက်လဲဒါဝိဒ်မျက်ွယ်မှာအာမတကိုတတ်ပြစ်လိုက်တယ်တနည်းအားဖြင့်ပြောဆိုရင်ရွာဘဘိုးချုပ်ရွာဘရဲ့မနာလိုစိတ်ကအာမတကိုတတ်လိုက်တာဖြစ်ပါတယ်ဆိုလို့ချင်တာအာမတအတိတ်ကာလမှားတာကိုဒါဝိဒ်ပြန်လက်ခံတယ်မခံတာဆိုတာတဲ့သူစိတ်ဝင်စားတာကသူ့လူမျိုးဘိုးချုပ်သူ့နေရာသူ့ကိုစားဘိုးချုပ်ဖြစ်မယ်ဆိုတဲ့အာမတကိုဒါဝိဒ်ပြောတဲ့စကားကိုသူပြန်ကြားပါလိမ့်မယ်အဲ့ဒါကိုလုံးဝလက်မခံနိုင်အဲ့စကားကိုကြားကြတဲ့ကျွန်တော်မြင်ပါတယ်ဘိုးချုပ်ရွာပါမပြောနိုင်ဘူးဘိုးချုပ်ရွာပါဒေါသထွက်ပါလိမ့်မယ်ဘယ်အချိန်မှာအခွင့်ရလဲဒါဝိဒ်ရဲ့ကိုယ်ရနေဘက်မှာတပုံချတဲ့သူကိုတွားပြီးနှိမ်နှင်းတဲ့အချိန်မှာလမ်းကြုံနေတဲ့သူတခါလေးတတ်ထလိုက်တယ်ဆိုတော့ကျွန်တော်ဒီရက်တွေဝิญဉ်ပိုင်းဆိုင်ရာသင်ခန်းစာမှာနှစ်ခုကျွန်တော်ပြောမယ်နော်အာမတပြုတ်တဲ့ဒုစရိုက်ကတတိလစ်ပြီးပြုတ်တယ်ပြန်လေတိဆောက်ခြင်းခံရတယ်ပြုတ်တော့ဒုစရိုက်အာမတပြုတ်တဲ့ဒုစရိုက်ကတတိလစ်၍ပြုတ်တယ်တတိလစ်၍ပြုတ်တဲ့အတွက်ကြောင့်ဝမ်းသာစရာကောင်းတာကသူဘာဖြစ်လဲဆိုရင်ပြန်လည်တိဆောက်ခြင်းခံရတယ်ဝမ်းနဲ့စရာကောင်းတာကတော့သူပြန်လည်တိဆောက်ခြင်းခံရတဲ့အချိန်ကာလဟာအမတန်မှတူတောင်းပါတယ်
အကယ်၍ဘိုးချုပ်ရွာဘာသာသူ့ကိုမလောက်ကြံခဲ့ဘူးဆိုရင်ကျွန်တော်မြင်ပါတယ်အာမတသည်ဣသရေလတပ်မတော်မှာတကယ်ကိုအရေးပါအရာရောက်အားကိုအားထားပြရတဲ့ဘိုးချုပ်တယောက်ဖြစ်လာမယ်ဆိုတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကဲရွာဘပြုတ်တဲ့ဒုစရိုက်ကြည့်ရရွာဘပြုတ်တဲ့ဒုစရိုက်ကြတော့ဘလို့ဒုစရိုက်မျိုးလဲဆိုရင်ရေရွယ်ချက်ရှိနဲ့ပြုတ်တဲ့ဒုစရိုက်ဖြစ်ပါတယ်ဒုစရိုက်ပြုတ်လာချင်းတူပေမဲ့ဒုစရိုက်ပြုတ်ပုံပြုတ်နည်းမတူဘူးဒါကြောင့်ဘိုးချုပ်ရွာဘပြုတ်တဲ့ဒုစရိုက်ကရေရွယ်ချက်ရှိနဲ့တနည်းအားဖြင့်ပြောမယ်ဆိုရင်ကြိုတင်ကြံစီမှုနဲ့ဟလာရဲရင်သောဒုစရိုက်ဖြစ်တဲ့ကြောင့်သူဘာဖြစ်သွားလဲဖြက်စီးမှောက်လဲခြင်းခံရတယ်ကဲသူပြုတ်တဲ့ဒုစရိုက်တွေကကျွန်တော်ရေးပြချင်တယ်ပထမသူဘာလုပ်လဲရန်ညိုးကျမ်းစာကတော့ရန်ညိုးကြောင့်တတ်တယ်လို့ဖော်ပြပေမဲ့ကျွန်တော်မြင်ပါတယ်ရန်ညိုးအပေါင်းမနာလိုမှုကြောင့်ဖြစ်ဖို့ရှိတယ်ရန်ညိုးကြောင့်ပထမဘိုးချုပ်အာဗနာကိုတတ်တယ်အဲ့ဒါလေးကျွန်တော်ဖော်ပြချင်အဲ့ဒါကတော့ကျွန်တော်ဗမာတွေ့နိုင်လဲဆိုရင်200ခန်းကြီး3အပိုင်ငယ်20ခွန်ဖတ်ပေးပါ203 20ခွန်အာဗနာဒီဟေဘမြို့သို့ရောက်သောအခါရွာဘသည်အနာသို့တွားပြီးညီအာတာအတဟီလာညီအာတာဟီလာဒီညီအာတာဟီလာတေဒီအတွက်တွေးဝမ်းကိုထိုးပြီးသူလည်းတေပြီးဒါကြောင့်ကျွန်တော်မနာလိုတာကိုကျွန်တော်ဦးစားမပေးဘဲနဲ့ရန်ညိုးကြောက်လို့ပြောတာအားကြောင့်ဘာလို့လဲဆိုရင်200ခန်းကြီး2အပိုင်ငယ်7နဲ့24မှာကျွန်တော်ဇက်လန်လေးနည်းနည်းပြောပြမယ်နော်ဘိုလ်ချုပ်ရွာဘဦးဆောင်တဲ့ယူဒအဖွဲ့နဲ့ဘိုလ်ချုပ်အာဗနာဦးဆောင်တဲ့ဟလာဣသေလအဖွဲ့တွေကကျမ်းစာမှာကျွန်တော်ဖတ်ပြချင်ပါတယ်သူတို့ဗမာစုံကြလဲဆိုရင်ဂိဘောင်မြို့မှာနိရတာအာဗနာသည်ရှောလူသားဣရှဘောရှေ၏ကျွန်များနှင့်တကွမဟာနေမြို့မှဂိဘောင်မြို့သို့သွား၍ဇေရုယာသားယွာဘနှင့်ဒါဝိဒ်ကျွန်တို့သည်စီးကြိုသဖြင့်ဂိဘောင်ရေကန်အနားမှစုံတဲ့ရေကန်တစ်ဖက်တစ်ချက်၌ထိုင်ကြ၏ထိုင်ပြီးတော့သူတို့ဘာလုပ်လဲကစားပွဲလုပ်တယ်အဲ့ကစားပွဲကတစ်ဖက်ကိုလူလင်12ယောက်ဘင်ဂျမင်ဘက်ကလူလင်12ယောက်ယူဒဘက်ကလူလင်12ယောက်ရေထဲမှာတိုက်ကြအဲ့မှာဘာဖြစ်သွားလဲဘိုလ်ချုပ်ရွာဘတို့ဘက်ကလူလင်12ယောက်ကဟိုဘက်ကလူလင်12ယောက်ကိုတပ်ပစ်လိုက်တယ်တပ်ပြီးတော့ဘာဖြစ်လဲစစ်ဖြစ်တယ်နှစ်ဖွဲ့စစ်ဖြစ်တော့ဘိုလ်ချုပ်ရွာဘတို့အရှိမဘိုလ်ချုပ်အာဗနာတို့အဖွဲ့ကရှုံးတယ်ရှုံးတော့သူတို့စုတ်ခွာနေတဲ့အချိန်မှာဘိုလ်ချုပ်အာဗနာရဲ့အနောက်ကိုရွာဘရဲ့ညီအဲ့ဒါဇေယျရာရဲ့သားက3ယောက်ရှိတာကိုရွာဘရဲ့အဘိရှေရဲ့အတဟေလကဘိုလ်ချုပ်အာဗနာနောက်ကိုဒီဇိုင်းမှတ်လိုက်တာအာဗနာဘာပဲလဲမင်းကမတတ်ချင်ဘူးနော်မင်းကမတတ်ချင်ဘူးဖြစ်နိုင်ရင်မင်းလက်ရပဲလက်ဝဲပဲသွားပြီးတော့မှလူလင်တယောက်ယောက်ကိုတတ်ပြီးတော့မှသူ့ပစ္စည်းလူလိုက်မင်းကငါမလုပ်ချင်ဘူးနော်မရဘူးလိုက်တယ်အတဟေလကိုကျန်းစာတရေကဲ့သို့လှင်မြန်တဲ့သူလို့ပြောတာသူရဲကောင်းတယောက်ဘလောက်ပြောမရဘူးဗျာအရေးလိုပဲလိုက်နေနောက်ဆုံးအာဗနာစိတ်တူလာတဲ့အခါမှာလှန်ကိုအနောက်ပြန်ထိုးလိုက်တာအတဟေလကိုထိကြောက်ပြောမယ်နော်အာဗနာလုံးဝလူမတတ်ချင်ပါအချိန်ငါတော့မလိုက်နဲ့လက်ရပဲလက်ဝဲဘက်ကိုလွှဲသွားပြီးမှလူလင်တယောက်ယောက်ကိုကအတဟီလာကဒီဇိုင်းမှတ်လိုက်တဲ့အခါမှာမတက်နိုင်တဲ့ဆုံးမတက်လိုက်ရအဲ့ဒီကိစ္စကြောင့်ဘိုလ်ချုပ်ရွာကအစာမကြေဘူးဗျနောက်ဆုံးဘိုလ်ချုပ်အာဗနာကဒါဝိဒ်နဲ့ပူးပေါင်းဖို့အစည်းအဝေးလာတက်ပြီးအပြန်မှာသူဘာလုပ်လိုက်လဲလမ်းမှာတွေ့တဲ့အခါမှာနှုတ်ဆက်တလူနဲ့သူ့ညီကိစ္စကြောင့်ဘိုလ်ချုပ်အာဗနာကိုသူလုံခြံတပ်ဖြတ်လိုက်တယ်
ကျွန်တော်ပြောချင်တာဘိုးချုပ်ရွာပါပြည့်တဲ့ဒုစရိတ်ဟာမတော်တဆမဟုတ်ဘူးနော်သူတေးထားမှာပေါ့အာဗနာထိပ်ခွေမကြုံရင်ရေခတ်ကြုံမယ်တနေ့နေ့တော့မင်းနဲ့ငါနဲ့တွေ့မှာပဲအာဗနာမင်းငါညီကိုတတ်ထားတာမင်းကငါပြန်တတ်မယ်အခုသူဘာလုပ်လဲလောက်ကြံလိုက်တယ်ကဲအာမတာကိုကြတော့မနာလူမှုကြောင့်အာမတာကိုတတ်တယ်ဒါတော့ကျွန်တော်အထူးတက်လည်းပြောစရာမလိုတော့ပါဘူးမနာလူမှုကြောင့်အာမတာကိုတတ်တယ်အဲ့ဒါကတော့220 910တခြားတော့ဖတ်ပေးပါ220 910ဖတ်ပေးပါ ကျော်ဘကလည်းမာဤလာငါညီဟုအမတာကိုငေး၍နန်းဟန်ဆောင်တဲ့လက်ရပတ်နှင့်အမတာ၏မုတ်စိတ်ကိုခိုင်ဟိလဝဲပတ်၌လဝဲလက်၌ကင်ထားသောဓာတ်ကိုအမတာသည်တတိမပြည့်တော့လျှောက်ဝမ်းကိုထိုး၍အူကိုမြေပေါ်မှချ၏ချက်၍မထိုးတော့လဲအမတာသေးလေရွာပိုင်းနှင့်ညီအပိရှဲသည်ဘိခိရိတာရှိပါကိုလိုက်ကြ၏ဟုတ်ပြီ219 73ပြည့်မနာလိုမှုကိုကျွန်တော်ဖော်ပြခြင်းနဲ့အမတာအားလည်းတင်းဒီငါအတာငါအယူရအဝေဖြစ်သည်မဟုတ်တော့တင်းဒီငါအရှိမရွာပိုင်းကိုစားအစင်ကိုချုပ်မင်းမဖြစ်လေထိုမြတ်မကဖျားသခင်ငါ၌ပြုတော်မူပါစေတည်းဟု၎င်းပြောကြတော့မာလိုက်တော်ဘူးစောစောကကျွန်တော်ဖော်ပြပြီးသွားပြီနော်ယူဒလူမျိုးတွေကိုဒါဝိဒ်ကမ်းလှမ်းတဲ့အခါမှာအဲ့စကားလူကြုံပါလိုက်တာဖြစ်ပါတယ်ဘိုလ်ချုပ်ရွာဘကိုစားမင်းဟာအစင်ဘိုလ်ချုပ်မဖြစ်ရင်သာရဖျားငါ၌ထုံမြမကပြုပါစေဆိုတဲ့အာမတာကိုဒါဝိဒ်လာမယ့်အနာဂတ်ကာလမှာဘိုလ်ချုပ်ရွာဘနေရာမှာချီးမြှောက်မယ်ဆိုတဲ့ဒါဝိဒ်ရဲ့နှုတ်ကထွက်တဲ့စကားဟာဘိုလ်ချုပ်ရွာဘအတွက်မနာလိုဝင်တိုးစရာဖြစ်ခဲ့တာဖြစ်ပါတယ်ဒါကြောင့်သူဘာလို့လဲ325ဖတ်ကြည့်ရအောင်325စေရရာသာရွာပါသည်ငါ၌ပြုတော်အမှုဣတရေလပိုချုပ်နှစ်ပါးနေရဤသာအာမနာရေတာဤသာအာမတာ၌ပြုတော်အမှုဒီဟုသောသူတို့ကိုတတ်၍စစ်မတိုက်ပဲစစ်အသွေးကိုတွန်းလောင်းသည်ဖြင့်မိမိဝတ်တော်ခါစီမိမိနေသောချင်းလေးတို့ကိုစစ်အသွေးနှင့်လူသောအမှုကိုတင်ပြီးသည်ဖြင့်စစ်မတိုက်ပဲမိမိဒါဒီဘိုလ်ချုပ်เนี่ยကိုသူတတ်တာကစစ်ပွဲမှာမဟုတ်ဘူးနော်မိတ်ဖွဲ့ခြင်းဟန်ဆောင်ပြီးဟိုလူတွေကသူ့ကိုညီကိုလိုသဘောထားပြီးတတိလက်လွတ်နေတဲ့အချိန်မှာဘိုလ်ချုပ်ရွာဘကအလွယ်တကူလေးတတ်လိုက်တာဖြစ်တယ်တကယ်တော့ကျွန်တော်ထင်တယ်ဘိုလ်ချုပ်ချင်းဆိုရင်တော့တရားဝင်ဆိုရင်တော့ကျွန်တော်ထင်တယ်မလွယ်ဘူးဗျမလွယ်ဘူးဒီလူတွေလည်းကိုခံပညာတတ်မှာပဲဒါပေမဲ့သူကညီကိုချစ်ရောင်ဆောင်ပြီးတော့လောက်ကြံတက်ဖြတ်တာဖြစ်တယ်အဲ့အတွက်ကြောင့်300ခန်းကြီးနှစ်အပိုင်ငယ်28ကနေ35တစ်ချက်လောက်300နှစ်28ကနေ sorry 18ဖြစ်28ကနေ35ရွာပါမူကအဘရှလုံနောက်သို့မလိုက်တော့လေအတော်နီကနောက်သို့လိုက်တော်သူဖြစ်၍ထိုသူတွေကိုကြားသောအခါထာဝရဘုရား၏တဲတော်တို့ပြေး၍ရစ်ပလင်ဥချိုတို့ကိုကိုင်ခဲ့ပြီရွာပါသည်ထာဝရဘုရား၏တဲတော်တို့ပြေးပါပြီရစ်ပလင်နားမှာရှိပါသည်ဟုဆလမုန်မင်းကြီးအားလျှောက်သောအခါရွာပါကိုလှုပ်ကြံတော်ဟုရောရတာဗိနာယကိုစေလွှတ်တော်မူ၏ဗိနာယသည်ထာဝရဘုရား၏တဲတော်တို့သွား၍ရှင်ပြန်ခေါ်တော်မူသည်ဟုဆိုလျှင်ရွာပါကငါမတော်ဤရမအသေးခံပြီဟုဆို၏ဗိနာယကလည်းရွာပါသည်ဤတို့ပင်ပြောပါ၏ဟုနားတော်လျှောက်တော်ရှင်ပြန်ကအပြစ်မရှိသောသူ၏အသက်ကိုရွာပါတတ်သောအပြစ်နှင့်ငါမဆ၍ငါအဆွေမျိုးကင်းစင်မိအကြောင်းသူ့စကားအတိုင်းပြီးတော့သူ့ကိုလှုပ်ချင်ရချို့တော့သူသည်မိမိထက်သာ၍ဖြောင့်မတ်ကောင်းမြတ်သောသူဣသရေလဘုချုပ်လေရာဤတာအာဗနာနှင့်ယူဒဘုချုပ်ရေတာဤတာအာမတာကိုငါခမဲတော်ဒါဝိမသိပဲတိုက်၍ဓာနှင့်တတ်သောအပြစ်ကိုထာဝရဘုရားသည်သူ၏ခေါင်းပေါ်သို့တက်ရောက်စေတော်မူပြီးထိုသူတို့၏အတွင်းသည်ရွာပါခေါင်းတာနီတို့၏ခေါင်းပေါ်မှာအစဉ်တက်ရောက်ပါစေဒါဝိနှင့်သူ၏ဆွေတော်မျိုးတော်နန်းတော်ရာဇပလင်တော်၌ထာဝရဘုရားပေးတော်မူသောငြိမ်ဝှက်ခြင်းအနေတက်ရောက်ပါစေဟုမိန့်တော်မူသည့်အတိုင်းရွာရတာဗေနာယသည်တွားပြီးလင်ရွာဘကိုတိုက်တက်၍သောရက်ရွာဘနေရာအိမ်၌တချို့သည်ဘူချုပ်ရွာဘအရာ၌ရွာရတာဗေနာယကို၎င်းအပြားသားအရာ၌ရှိပရောဟိတ်ဇာတို့ကို၎င်းရှင်ပြန်ခန့်ထားယေရှုတင်နေဆိုတော့ပြန်ပြောမယ်ဆိုရင်ဒါဝိဒ်အသက်အရွယ်ကြီးပြီးကွယ်လွန်လိမ့်စာရောက်ခံနီးလေးမှာသားတော်တစ်ပါးဖြစ်တဲ့အဗရှလုံကြီးအဒေါနီယကအာနာသိမ့်ပါတယ်။ဒါပေမဲ့အဲ့အရေးတော်ပုံကို Prophet Nathan နဲ့ Bathsheba မိဖုရား Bathsheba ကပူပေါင်းပြီးတော့ဒါဝိဒ်စီမှာအချိန်ပြီးတန်တော်ဦးတင်နိုင်တဲ့အတွက်ကြောင့်အဒေါနီယရဲ့အရေးတော်ပုံနဲ့ကြာရှုံးပြီးတော့မှရှောလမုန်ဘုရင်ဖြစ်လာပါတယ်။
ဒီရှောလမုန်ဘုရင်ဖြစ်လာပြီးနောက်ပိုင်းမှာအဒေါနီယာကလူငင်းချမ်းသာခွင့်နဲ့အသက်ရှင်ခွင့်ရတော့လေနောင်တမရဘဲနဲ့ရှုနေမျိုးသူအဘိရှက်နဲ့ပေါင်းတင်ဖို့ရအတွက်မိဖုရားဘာသာရှိပါနဲ့တဆင်ရှောလမုန်စီမှာတောင်းလျှောက်တဲ့အခါမှာရှောလမုန်ရမ်းစိတ်ဆိုးတယ်။ဘာပြောလဲအမေကြီးအကိုကိုမိန်းမပဲမတောင်းပေးနဲ့နိုင်ငံပဲပေးလိုက်ပါလို့ပြောတယ်။ကျွန်တော်ခဏခဏပြောပါတယ်။အဲ့ဒီခေတ်ကဘုရင်မိန်းမကိုလက်ထပ်ဖို့ကြိုးစားခြင်းဟာဘုရင်ရဲ့အယက်အရာကိုထိပါစော်ကားဖို့ကြိုးစားတာနဲ့အတူတူပဲဖြစ်ပါတယ်။အဲ့နဲ့အဒေါနီယာကိုရှောလမုန်ကတတ်ခိုင်းတယ်။အဒေါနီယာကိုတတ်ခိုင်းတယ်။အပြာသာကိုယာဒုကနေချတယ်။အဲ့ဒီတရင်နေကြတဲ့ခါမှာဘုချုပ်ရွာဘကသူ့အခြေအနေမကောင်းတော့မှသိတယ်။ဘာလုပ်လဲ။တဲတော်ကိုဗိမာန်တော်ကိုပြေးပြီးတော့ရစ်ပလင်ဥကျိုကိုကိုင်တယ်သူက။ဒါကတော့ထုံးစံမှာကရစ်ပလင်ဥကျိုကိုင်ရင်အသက်လွတ်ခွင့်ရှိတယ်။ရစ်ပလင်ဥကျိုကိုင်ထားသောသူကိုလောက်ကြံတတ်ဖြတ်လို့မရပါ။ဒါပေမဲ့ကျမ်းစာပြောထားတာရှိတယ်။ဖွင့်ပြပါ21:14ဘလို့လူတော့ရစ်ပလင်ဥကျိုကိုင်ရင်လည်းမလွတ်ဘူးလေ။ဖွင့်ပြရ21:14ကြည့်ရအောင်နော်။အဲ့ဒီတော့သူဆွဲယူရတိုက်ရတွေ့ရနော်ကျိုးတင်ကြံစီမှုနဲ့လူတက်တဲ့လူတွေအတွက်တော့ရစ်ပလင်ဥကျိုကိုင်တော်ညာလေလူငင်းချမ်းသာခွင့်ခွဲတမ်းမရှိပါဘုချုပ်ရွာဘကကိုင်တော့ကိုင်တယ်ဒါပေမဲ့သူကလူတက်ထားတယ်သူတက်တာကရည်ရွယ်ချက်ရှိအကြံစီကြီးနဲ့ကိုတက်ထားတာမနာလိုမှုကြောင့်ဒါကြောင့်ဘာဖြစ်သွားလဲရစ်ပလင်ဥကျိုကနေပြန်ဆွဲပြီးသူ့ကိုဘေနာယကတတ်ပြစ်လိုက်တာဖြစ်တယ်ဆိုတော့ဒီဟာတွေကျွန်တော်အကုန်လုံးခြုံပြီးပြောမယ်ဆိုရင်တော့ဒါဝိဒ်သည်အာမတကိုတည်ငြဲတည်စီဖို့ရန်လက်ကမ်းကြိုခဲ့တယ်တကယ်ကောင်းပါတယ်လွယ်လွယ်ထွေးထွေးအာမတကလည်းယုံကြည်စွာနဲ့လက်ကင်ပြီးသွားပြီဒါပေမဲ့ကမ်းနဲ့ဒါဝိဒ်လက်နဲ့စက်ကင်နဲ့အာမတလက်ကိုအလေကနေဖြတ်ချလိုက်တာကဘာတူလဲဆိုရင်မနာလိုစိတ်အားကြီးလွန်းတဲ့ဘုချုပ်ရွာသားရဲ့လက်တစုံပဲဖြစ်ပါတယ်ဒါကျွန်တော်လည်းဒီနေ့စဉ်းစားရအောင်မိတ်ဆွေကလက်ကမ်းနေတဲ့လူနေရာမှာမိတ်ဆွေရှိလားဒါမှမဟုတ်လက်ကင်တဲ့နေရာမှာမိတ်ဆွေရှိလားကင်သောလက်နဲ့ကမ်းသောလက်ကိုရိုက်ချတဲ့ဘိုလ်ချုပ်ရွာသားလို့လက်နေရာမှာမိတ်ဆွေရှိလားဒီနေ့ကိုမေးကုန်မေးဖို့ဖြစ်ပါတယ်ဒီနေ့အမှုတော်ထဲမှာဒီလူဒန်းစား၃မျိုးကအများကြီးရှိနေတော့လက်ကမ်းပေးသောသူကမ်းပေးသောလက်ကိုယုံကြည်စွာစုပ်ကင်သောသူကမ်းသောလက်နဲ့ကင်သောလက်ကိုအလေကနေဖြတ်ပြီးတော့ရိုက်ချတဲ့ပြုတ်သွားအောင်လုပ်တဲ့သူဒီနေ့အမှုတော်ထဲမှာရှိတတ်ပါတယ်ဒါကြောင့်ကျွန်တော်ကျမ်းစာမှာကျွန်တော်ကြည့်တဲ့အခါမှာတမန်တော်ရှင်ပေါလုကဂလာတိ6:1မှာဘာလို့တယ်လို့ပြောရတာလဲတစုံတစ်ယောက်သောသူဟာဟလာတတိလစ်ပြီးတော့မှဒုစရိုက်ကိုပြုရင်ဝိညာဉ်စုကျေးဇူးရှိတဲ့သင်တို့ဟာကိုယ်တိုင်ပြစ်မှားရမရောက်မီအကြောင်းသူ့ကိုမဆာပြီးသူ့နေရာ၌တည်မြဲတည်စေဘာလို့ပြောရလဲဆိုရင်သူကိုယ်တိုင်ရဲ့အတွေ့အကြုံကြောင့်ဖြစ်ပါတယ်ဘာလို့တမန်တော်ရှင်ပေါလုကိုယ်တိုင်က ဘာနဘရဲ့တိဆောက်ခြင်းကိုသူခံခဲ့ရတာဖြစ်တယ်ဘာနဘရဲ့တိဆောက်ခြင်းကိုကျွန်တော်ကြည့်တဲ့အခါမှာဘာနဘတိဆောက်ခြင်းက2ခုရှိတယ်ဘာနဘရဲ့တိဆောက်ခြင်းအမှုတော်မှာပေါလုနဲ့ပတ်သက်ပြီးတော့တမန်တော်9:26-29တိအမှကျွန်တော်တွေ့ရမှာဖြစ်ပါတယ်တစ်ချက်တော့တိဖတ်ပေးလားတိငါဒီကဲရောသူချမ်းကြုံတော်သူဖြစ်ဘူးတော့လဲတစ္ဆာရှိတော်သူဟုတော့ခုသခင်ဒီမှတ်ရဓမ္မဆရာအရာ၌ခန့်ထားတော်မူထို့သူငါပြုတော်အခါယုံကြည်ခြင်းမရှိအမှန်မသိပဲပြုတော်ကြောင့်ပြုနာတော်ကိုငါခံရပြီဖာရိရှဲတယောက်အနေနဲ့ရှင်ပေါလုဖြစ်လာမဲ့ရှောလုဖာရိရှဲဘဝမှာအသင်းတော်ညှင်းဆဲခဲ့တာတကယ်မသိလို့ဖြစ်ပါတယ်အဲ့တော့တတိလစ်ပြီးတော့မှားတဲ့အမှားမျိုးဖြစ်တယ်အဲကြောင့်သူဖျားပြုနာတော်ခံရတယ်တမန်တော်9:26-29မှာသူသာသနာပြုဖို့သွားတဲ့နေရာတွေမှာသူ့ကိုခရိယန်တွေကကြောက်နေတယ်ဗျလူသက်သမားဖြစ်ခဲ့ဘူးတာဟုတ်လူသက်သမားအားပေးတဲ့သူဖြစ်ခဲ့ဘူးတဲ့ဒါပေမဲ့ဘာနဘကပေါလုလက်ကိုဆွဲပြီးတော့မှပေါလုကတကယ်ပြောင်းလဲတဲ့လူတစ်ယောက်ဖြစ်တဲ့အကြောင်းယုံကြည်ထိုက်တဲ့လူတစ်ယောက်ဖြစ်တဲ့အကြောင်းဖခင်သခင်အသုံးပြုတဲ့လူတစ်ယောက်ဖြစ်တဲ့အကြောင်းပရိသတ်နဲ့မိတ်ဆက်ပေးတဲ့အခါမှာတမန်တော်ရှင်ပေါလုကိုခရိယန်ပရိသတ်ကလက်ခံခဲ့တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ပြောချင်တာဘာနဘသည်ပေါလုကိုလက်တွဲခေါ်ခဲ့တယ်တိဆောက်ပေးခဲ့အလားတူပဲမာကုတမန်တော်73အန်တီယိုမြို့ကဆေလွတ်တဲ့ဧဝံဂေလိခရီးစဉ်မှာပေါလုဘာနဘနဲ့တူပါသွားတဲ့ဘာနဘရဲ့ညီကိုဝမ်းခွဲတော်တဲ့မာကုဟာပရဂေမြို့ကနေယေရုရှလင်မြို့ကိုမိခင်ကိုလွှမ်းပြီးတော့ပြန်လာတယ်ဒုတိယတာတန်လူခရီးစဉ်တမန်တော်15 36 41မှာ
马古个因为你变出钱了呀，俺都他妈因为你提醒的话，这上面来搞，来看路没呀不，反正把了都我拿几个呀，把这边。啊，现在搞的嘛，这上面给他慢慢慢，过去嘛，都拿他家那边，结果那边，湾内那边，啊，木头那个都山岸那边所以，反正把它做嘞。哎，这马古啊，先马古开文章我一个马古撇来嘞，先马古开文章我国家比较嘛，马代路、卢家路、约翰路撇来了撇，这那表情哪把嘞？反正把的个人讲啥都没业务，对不对？保路个都第三规钱，马古个第三规钱，阿撇保路业的讲十东上个都的 indirect 的业的。马古业的开源讲的上我都的 indirect 的业个了，撇吧。第三钱不着嘛，保温个，个保路也第三钱不着。保路啊，马古我本马白马着那么看不孬，那白马着，搞了在里头些，你地里实际马着把着嘞。马古啊嘞，谁呀阿木表呀嘛，俺那就是，都年个嘞马古，那白马都过来，地马表嘞。把那马白马着都年个嘞，但是那白马着马古都地马表嘞。那 only thing。only thing， 但看个是有 COVID 特别多的种，哎种我嘞，干嘛说想我了第三杯嘞，都得看是变开呢，都得看个来看开呢，等你那边 only thing 也不往阿得打，讲啥嘛多嘞，都的种啊呢，你个呢，必须要吃多的路标了，的他妈讲啥那看他妈一样，大家保留也第三件不着嘞，后面个，那如果是俺的生的这里嘛咯，parking也第三件不着，俺个有，阿配第三杯嘞，俺个也一点可以吧。လက်စွပ်တွေပြန်ပေးတယ်။တားရဲ့အမှတ်လက္ခဏာဖြစ်တဲ့လက်စွပ်တို့ဖနတ်တို့ဝိယုံတို့အဆောင်ရောင်တွေပြန်ပေးပြီးတားကိုသူနွားတက်ပြီးတော့မှပွဲခံပေးတယ်။ပြောချင်တာပါလေ။နောင်တနဲ့ပြန်လာတဲ့တားငယ်ကိုအဖေကတိဆောက်ပေးတယ်။နောက်အာဗြဟံရဲ့တိဆောက်ခြင်းအမှုတော်ဦးလေးရဲ့ရင်ဝကိုဇုံကန်ပြီးထွက်သွားတဲ့လောတဒုက္ခရောက်တဲ့ခါမှာအာဗြဟံမလုပ်နဲ့သူ့အိမ်မှာရှိတဲ့318ယောက်နဲ့ညတွင်ချင်းလိုက်ပြီးလိုက်ကြတယ်။ဒီချိန်တိုင်းမှာလောတသည်နောင်တနဲ့ဦးလေးနဲ့ပဲကျွန်တော်တက်လုံးတူနေပါတော့မယ်ဆိုပြီးပြန်လာရင်အာဗြဟံလက်ခံဖို့အဆင်သင့်ပါ။ဒါပေမဲ့ဝန်ထဲဆရာကောင်းတာကအာဗြဟံရဲ့တိဆောက်ခြင်းအမှုတော်လက်ခံခြင်းကျေးဇူးတော်ကိုလောတကပမာဏမပြုခဲ့ဘူး။နောက်အရှင်ယေရှုရဲ့တိဆောက်ခြင်းအမှုတော်ဂါလိလဲအိုင်မှာယောဟန်21:3-5မှာဂါလိလဲအိုင်မှာပေတရုအပါဝင်တပည့်တော်9ယောက်ငါပြန်ဖမ်းတယ်။သူတို့အသက်တာပြိုလဲနေပြီတော့။ဒီလူတွေကိုအရှင်ယေရှုကပြောလဲချစ်သားတို့လို့ခေါ်တယ်ကျွန်တော်တရားဟောတော့ပြောပါတယ်မေတ္တာရဲ့တကူပြောတဲ့အခါမှာကလေးလေးတွေလို့ပြောတာတော့တကယ်တော့ကလေးတို့စားစရာရှိလားလို့ပြောတာပြီးရင်မလုပ်လဲသူတို့ကုန်းပေါ်တက်လာတဲ့အခါမှာယေရှုကငါးတွေပါလေကင်ထားပြီးပြီသူတို့ကျွေးပါတယ်ယေရှုကင်ပေးတဲ့ငါးသည်150ယေရှုတိတ်နမိတ်လက္ခဏာနဲ့ဖန်တီးထားပေးတာဆိုတော့ကျွန်တော်ဒီပြောချင်တာပါလေအရှင်ရှုသည်အသက်တာပြိုလဲတဲ့တပည့်တော်တွေကိုချစ်သားတို့ဆိုတဲ့စကားကလေးလေးတွေဆိုတဲ့ချစ်စလို့အတုံးတုံးနဲ့ခေါ်ပြီးတော့မှတပည့်တော်တွေသက်တာကိုပြန်လဲတိဆောက်ပေးတဲ့အတွက်တော့တပည့်တော်တွေဟာအောင်မြင်တဲ့တမန်တော်ကြီးများအနေနဲ့ကပ္ပကိုသာသနာပြုနိုင်တယ်အလားတူပဲကြက်နှစ်ကြိမ်မတုံပြီးခရစ်တော်ကို3ကြိမ်တိုင်အောင်ညင်ခဲ့တဲ့ပေတရုယောဟန်21မှာငါ့ကိုချစ်သလားငါ့ကိုချစ်သလားငါ့ကိုချစ်သလားဆိုပြီး3ကြိမ်တိုင်အောင်မေးခြင်းအဖြစ်ငါတိုးကလေးတွေကိုဟလာကျွေးမွေးပါဟလာငါတိုးကလေးတွေကိုထိမ့်ပါငါတိုးတို့ကိုကျွေးမွေးပါဆိုတဲ့ဟလာခရစ်တော်ရဲ့အနံမှုနဲ့ဘာဖြစ်လဲဆိုရင်ပေတရုအမှုတော်မြတ်ထဲကိုပြန်ရောက်လာတာဖြစ်ပါတယ်ကျွန်တော်ပြောချင်တာအရှင်ရှုကိုယ်တိုင်တပည့်တော်တွေကိုပြန်လည်တိဆောက်ပေးခဲ့တဲ့အတွက်အရှင်ရှုကိုယ်တိုင်ပေတရုကိုပြန်လည်တိဆောက်ပေးခဲ့တဲ့အတွက်ကြောင့်မြေကြီးစွန့်တိုင်အောင်သာသနာကြီးကဒီနေ့အောင်မြင်ခဲ့တာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့အတွက်ဖြစ်ပါတယ်ကျွန်တော်တို့တိဆောက်ခြင်းအမှုတော်လက်ခံခြင်းကျေးဇူးတော်အမှုကိုကျွန်တော်တို့ပြုကြရအောင်ဘာမှအပိုင်နဲ့ခုနှစ်တစ်ချက်လောက်ဖတ်ပြီးလားယောမ15ခွန်ခရစ်တော်ဒီဘုရားသခင်ဘုန်းတော်ကိုထင်ရှားစေတဲ့သင်တို့ကိုလက်ခံတော်မူသည့်နေ့သူသင်တို့ဒီတရားကိုတရားလက်ခံကြနော်ယေရှုတင်နေဒါကြောင့်တစုံတစ်ယောက်သောသူကိုမိတ်ဆွေလက်ခံဖို့ရန်ခက်ခဲတိုင်းမှာဖယားသခင်မိတ်ဆွေကိုလက်ခံထားတဲ့အရာကိုပြန်လဲဆင်ခြင်ဖို့လိုပါတယ်ဘာနဘဘာလို့ပေါလုကိုလက်ခံနိုင်လဲမာကုကိုလက်ခံနိုင်လဲခရစ်တော်သူ့ကိုလက်ခံတာဘာနဘသဘောပေါက်လို့ဖြစ်တယ်လာမှုတော်မြတ်ထဲမှာအကြောင်းမျိုးကြောင့် best life ဖြစ်သွားတဲ့သူတွေအမှုတော်ကိုကြောခိုင်းသွားတဲ့သူတွေသစ္စာမဲ့သွားတဲ့သူတွေနောင်တနဲ့သူတို့ပြန်လာဖို့အစီအစဉ်ရှိတယ်ဆိုရင်သူတို့နောင်တဟာလည်းစစ်မှန်မယ်ဆိုရင်ကျွန်တော်တို့အတိတ်ကာလကသူတို့ရဲ့ကျူးလွန်ထားတဲ့အရာတွေကိုပမာဏမပြုတ်ပဲနဲ့သူတို့ကိုကျွန်တော်တို့ကြီးဖြူစွာဖော်ရွေစွာနှွေးထွေးစွာလက်ကမ်းပေးကြရအောင်အကုန်မြောက်က
ခရစ်တော်၌ညီမတယောက်ဖြစ်တဲ့နော်မီတက်နဲ့ cherry ဆိုတဲ့တခြင်းလေးကျွန်တော်အရန်သဘောကျတယ်သူတို့ဆိုတဲ့တခြင်းစီးရီးနာမည်ကပါလေရွက်လွတ်ကန်းလင့်ကြုံမြဲတဲ့ပြောချင်တာပါလေဖယားကနိနိညညကျွန်တော်တို့ကိုလက်ကမ်းတယ်ကန်းလင့်ကြုံမြဲမိတ်ဆွေနဲ့ကျွန်တော်ကဖယားကန်းတဲ့လက်ကိုမသိကြုံကြုံပြုပြီးမှဖယားကတော့ကန်းလင့်ကြုံမြဲနောက်အခွေတစ်ခွေထွက်လာတယ်အဲ့အခွေစီးရီးနာမည်ကပါလေဆိုရွက်လွတ်နေစေသူတို့စီးရီးရဲ့အဓိပ္ပာယ်ကတော့မုန်တိုင်းတွေဘလောက်ပဲရှိရှိဟာလားလေငယ်လေးကတော့အိုင်အလယ်မှာရွက်လွတ်နေတာသူတို့ယူရချက်ကတခုပါကျွန်တော်တို့ဘလို့ဖော်ပြခြင်းလဲဆိုရင်တခါကကျွန်တော်တို့ရဲ့ခရိယန်တက်တာကဖယားသခင်ဘက်ကသာကမ်းလင့်နေမြဲဖြစ်ပြီးမဲ့ကျွန်တော်တို့ကတော့ဖယားကိုကြောခိုင်းပြီးရွက်လွတ်နေစေဖြစ်တတ်တယ်ဒါကြောင့်ရွက်လွတ်နေစေဖြစ်တယ်ဆိုရွက်မလွတ်မှာနဲ့တော့ကမ်းလင့်နေမြဲဖြစ်တဲ့လက်တစ်စုံကိုကင်ပြီးတော့မှပေါလုကဲ့သို့မာကုကဲ့သို့ပေတရုကဲ့သို့တားငယ်ကဲ့သို့ကျွန်တော်အမှုတော်မြတ်ထဲမှာပါဝင်ကြရအောင်ကမ်းတဲ့လက်ကိုလည်းအကမ်းလက်ကမ်းလာဖို့စောင့်နေတဲ့သူတွေကိုလည်းလက်ကမ်းဖို့ရန်ကျွန်တော်တို့မတွန့်တူပါနဲ့ကမ်းတဲ့လက်နဲ့ကင်မဲ့လက်ကိုလည်းဂျားကနေမနာလိုဖြစ်ပြီးတော့ပုတ်ချတဲ့လက်လည်းမဖြစ်ပါနဲ့လို့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်။ကြောင့်တတ်တာတီတီမှာဒီနေ့ကျွန်တော်ဝင်လာခဲ့တဲ့နှုတ်ပတ်တော်အတိုင်းပဲအမှုတော်မြတ်ကြီးထဲမှာတည်ငြဲတည်စေခြင်းဆိုတဲ့တမန်တရားနဲ့ရက်တည်သွားလာခြင်းအဖြစ်အမှုတော်မြတ်ထဲမှာဟာလားပေါလုလိုလူဒန်းစားတွေမာကုလိုလူဒန်းစားတွေကိုကျွန်တော်တို့မြောက်များစွာမွေးထုတ်ကြပါစို့လို့ကျွန်တော်နှုတ်ပတ်တော်အဖြစ်တိုက်တွန်းအားပေးချင်ပါတယ်။အရောက်တိုင်းပေါ်ဖျက်ရှင်ကောင်းကြီးပေးပါစေ။ခဏလေးဆုတောင်းအနန္တဖြစ်ပါတယ်။ယေရှုရှင်ဖကိုရောကိုယေရှုတင်တယ်ကျွန်တော်ကိုချီးမွမ်းပါလေ။ဒီနေ့တည်စေမှာတာတို့လေ့လာခင်ရခဲ့ပါတယ်။ကိုရောဟာလက်ကမ်းတဲ့လူဖြစ်ဖို့တာတို့ကိုအလိုရှိပါတယ်။တာတို့မှားထားတဲ့လူဖြစ်ရင်လည်းကမ်းထားတော့လက်ကိုစုပ်ကင်တဲ့လူဖြစ်ဖို့ရန်ကိုရောတာတို့ကိုအလိုရှိပါတယ်။ကိုရောအလိုမရှိတာကတော့ကမ်းတော်လက်နဲ့စုပ်ကင်မဲ့လက်ကိုရိုက်ချမဲ့ဟန်တာမဲ့လက်တစုံဖြစ်ဖို့ရန်ကိုရောတာတို့ကိုအလိုမရှိပါ။ဒါကြောင့်တာတို့ကိုရောဖြစ်စေခြင်းနဲ့လက်ကမ်းနဲ့လက်စုပ်ကင်တဲ့လက်ပိုင်ရှင်တွေနဲ့ခရိယန်တက်တာမှာနေစဉ်သွားလာအသက်ရှင်ခြင်းအပြင်ဘုရားဘုန်းကိုသက်ဆောင်ထင်ရှားနိုင်သောသူများဖြစ်စေဖို့ရန်မဆာပါမိကြောင်းတာတို့ရဲ့တမန်ကျမ်းစာလေ့လာခြင်းအမှုရာကိုလက်တော်၌ပြန်လဲစက္ကန့်အနံ့တဲ့အခါမှာဘုရားသခင်ပြုတဲ့ယေရှုကြီးပါးကြောင့်ဝန်ခံလဲရှင်ရှုဘုရား၏မတော်နာမနဲ့ချီးမွမ်းတဲ့ချိန်တိုင်းကိုလက်တော်၌စက္ကန့်အနံ့ပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်။ကြောက်တိုင်းမှာဘုရားရှင်ကောင်းချီးပေးပါစေတော့။